Mari, Kusiye Ki Mari, Kusiye Nepya, Chanda Zwati, Sayaro, Khana Ungu, Radhana Ungu, Lue Kudwa Samyuat Nai Bazi, Sayaro, Tato Yado Shivazi, Sayaro, Tato Yado Shivazi, Sayaro, Tato Yado Shivazi, Taru, Taru, Taru. Stand up. Cái họ này Đây là cái đồ tôi mua về thì nó là sẽ ra trên được. Cái mà đây là cái là đồ thủ của đây. cái này cái nước khổ đấy. Đang nghe đi hết biết à? Được rồi, đi đến nhà mà. Đi nữa thì đang đi đến gì gì Được rồi, giờ. Dạ. Cáiတရားနာမည်ကရှုံးရစရင်အစင်ရှင်းမြဲရှင်း စီရောရတော်တော်မင်္ဂလာစေတနာလည်းဥစ္စာနဲ့ကြည်စွာတော်ရောပူဇော်ရင်းလက်ဆုံလို့ရှိခိုးမှုဘရောရန်ဆုနိုင်ရေးအစဉ်နဲ့ပြင်ဆင်မှုပြုကြပါလို့တရားအမြတ်ဆုံးယတနာတရားအမြတ်ဆုံးယတနာသံဃာအမြတ်ဆုံးယတနာယတနာမြတ်သုံးပါးနဲ့တော့ဖခင်မိခင်ဆရာတစ်ထင်တို့ကဒုက္ခိထားတဲ့ဓမ္မကတိကဆရာတော်ရှင်သူမြတ်ဓမ္မအင်္ဂါ၅ဓာတ်နဲ့ပြည့်စုံလို့တော်သီလတော်နဲ့တူဘုရားရှင်ကြီးစကားတော်တရားတော်တို့ကိုထက်ဆင့်နာယူပူဇော်နိုင်ရန်အတွက်ဩဃာတတော်ကျူးဖြင့်ညီညာအတ္တရှိတုဘတော်ကြပါဘူး ရှိခိုးအမြတ်လို့အဘုဇောအကုံသောဘုရားတရားတန်ခါယရဏမြတ်သုံးပါးတို့နှင့်တကွာဆရာလမမိဘတို့ကိုယောတိမြတ်လူလက်ဆောင်မောရွေရှိကောပူဇော်ပုံမြောင်မှန်လျောကြောကြရသောပူဇော်တပ္ပနာမတက္ကိစ္စကုသိုလ်ကံစေရနာလူရန်များရသောဒါနကုသိုလ်ကံစေရနာသဗ္ဗိကြရသောသီလကုသိုလ်ကံစေရနာပွားများကြရသောဘာဝနာကုသိုလ်ကံစေရနာဤသို့ပေါင်းအားကောင်းမြတ်သောကုသိုလ်စေရနာရရတို့ကြောင့်မယာရှိသေးသောယာတုဂုံသိမ့်စီသိမ့်ချမ်းသာတို့ကိုလွယ်ကူစွာရှာဖွေ၍ရရှိခြင်းရှားရှိပြီးသောယာတုဂုံသိမ့်စီသိမ့်ချမ်းသာတို့သည်တနေ့တခြားတည်လာတို့တို့ပါခြင်းနှင့်ပြည့်စုံညအကုန်ပြီလျင်ဇာတိယစာကြည်သောတန္တရာဝဆင်းရဲတို့ဤအင်းရာကုံရာချုပ်ရာငြိမ်းရာနိဗ္ဗာန်ချမ်းသာမြတ်ကိုလွယ်ကူသောအကျင့်လင်းမြန်သောတိညာတို့ဖြင့်မိမိတို့အတိအတိရည်ရွယ်ထားသည့်ဘောဓိညာအလျော်စွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်မည်ဖြစ်ကြပါစေအလုံးဆိုလိုက်ပါအဟံဗန္တိ
Yamahawatami Tamwadita Namo Dadavagavado Arahato Tamma Tambuddhata Buddhantaranang gesami, Dhammantaranang gesami, Tangantaranang gesami. Dudiyambi Buddhantaranang gesami, Dudiyambi Dhammantaranang gesami, Dudiyambi Tangantaranang gesami. Dadiyambi Buddhantaranang gesami, Dadiyambi Dhammantaranang gesami, Dadiyambi Tangantaranang gesami. Tarana Gamanam Paripurna. So lại ba Panadipada. Khanda ngã ba Yau nam đaya đô tì Am ye ma shi Ane saru bharaga Sin ye asu Đô karu bharaga Asu maya Alo do malai Ajai do ma ba Anadaru bharaga Apamadena tambadita. Tatangaron ni letak ngaya chaksan nakuni Koza dagri detang dong yashi sebi ni tabang lari josan na ye Kare ni netang sakobu Aprila teyet tenin lani nyajang kala Iyawari dang di daji patay nyo ne kwan jang ya Mahanyamuni Payaji parawung doji adwen nai Tadanga ajuro zang pwega jimu jemba adi tadama aji Myanmar nite u ajiu Mahadhamma tabin atutaya bwewe Ujo thwe do min min khain kong song sai mitasu Do khin yi U san yin wa shok mitasu U damang om do khin le win mitasu Uအောင်မြင်တော်ယူပါတာမောင်တင်အောင်မြင့်ရွှေမြင့်မိုးမိသားစုအမှုပြုသောကုသိုလ်ရှင်များ၏ဓမ္မဒါနအမတဒါနဖြစ်ဖြင့်ဟောကြားအပ်သည်ရှုံးမြတ်စရင်အမြဲရှင်းအမြည်ရသည့်တရားဈေးရောင်းဈေးဝယ်လုပ်ကြတဲ့အယောင်အဝယ်သမားတွေစီဝါရေးလုပ်ကြတဲ့ပုဂ္ဂိုလ်များမိမိတို့လုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အရှုံးအမြတ်နေ့စဉ်နေ့စဉ်လစဉ်လစဉ်နှစ်စဉ်နှစ်စဉ်တွက်ချက်ရတယ်ဆိုတာမရှိဘူးလားရှိတယ်နော်အဲ့ဒီတိုင်းပဲအာလုံးသောတရားဓမ္မများမိမိတို့တွေတနေ့တာကုံသွားပြီဆိုလို့ရှိရင်တလရာကုံသွားပြီဆိုလို့ရှိရင်တစ်နှစ်တာကုံသွားပြီဆိုလို့ရှိရင်တို့တွေဘယ်လိုအရှုံးအမြတ်တွေရှိသလဲဆိုတာရှင်းလင်းဖို့လိုအပ်တယ်ပေါ့နော်
မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကမိမိတို့ရဲ့ဘဝမှာအဘယ်တရားတွေတိုးပွားပြီးတော့နေဖို့လိုအပ်တယ်ဆိုပြီးတော့ဟောကြားထားတယ်လဲဆိုတာဒီနေ့ညဟောကြားကြရအောင်နာကြားကြရအောင်ကြီးညိုကြရအောင်ဟောဒီတရားဒေသနာတော်ကိုဦးဇင်းတို့ကနိကေ900ထဲကအင်္ဂုတ္တရနိကေအဝင်ပါပင်စကနိဗ္ဗာန်မှာလာရှိတဲ့ဗုဒ္ဓိတုတ်တံကိုအခြေခံပြီးတော့ဟောကြားသွားမှာဖြစ်ပါတယ်၎င်းတရားဒေသနာတော်ကိုမဟောကြားကြသေးမီမနာကြားကြသေးမီဓမ္မဒေသကဓမ္မသားမီဖြစ်တော်မူတဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုယောတိစွာရှိကိုဥချခြင်းဖြင့်ဓမ္မသဘင်ပွဲဖွင့်လှစ်လိုက်ကြရအောင်ဗုဒ္ဓဘောဓာယတေတိတိတံတောယောဓမ္မတာယသံဓမ္မထာယသံတော်ဓမ္မံဒိဏောဝါတရဏာယသံနေဘုဒ္ဓနိဗ္ဗာနထာယတံလောကတရဏံနမေယောဗုဒ္ဓံသာဝိညုဗုဒ္ဓအမိယသည်လောကတုတ်တင်တို့တွေကိုယ်ွယ်နေရတဲ့အကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကိုပြန်သာထင်နှင့်ကိုယ်တော်တိုင်သိမြင်တော်မူပြီးသည်ဖြစ်၍လာလျင်ဘောဓာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်သိပါစေခြင်းကြိုးငါလည်းပဲဓမ္မတေတိတိသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီတံတော်ဝါကိုယ်နှုံနှလုံးသုံးပါးပိုင်ပိုင်ကိုယ်တော်တိုင်းရင်ကျေတော်မူပြီးသည်ဖြစ်၍လာလျင်ဓမ္မထာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်ရင်ကျေပါစေခြင်းကြိုးငါလည်းပဲဓမ္မနေတတိသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီတံတော်ဝါကိလေသာဥအဘုခတိန်ကိုယ်တော်တိုင်းအငြိမ့်တော်မူပြီးသည်ဖြစ်၍လာလျင်ဓမ္မထာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်ကိလေသာပူငြိမ့်ပါစေခြင်းကြိုးငါလည်းပဲဓမ္မနေလေတိသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီဒိဏောဝါဩဃာလိကံကရကြံကိုတလန်တို့ကြောင့်ကိုယ်တော်ရင်ကုမြောက်တော်မူပြီးသည်ဖြစ်၍လာလျင်တရဏာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်ကုမြောက်ပါစေခြင်းကြိုးငါလည်းပဲဓမ္မတေတိသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီနေဘုဒ္ဓဝါကိလေသာပရိနိဗ္ဗာန်ကိုယ်တော်တိုင်ဝင်ဆံတော်မူပြီးသည်ဖြစ်၍လာလျင်နိဗ္ဗာန်ယာသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်တော်မယင်ကိလေသာပရိနိဗ္ဗာန်ဝင်ဆံပါစေခြင်းကြိုးငါလည်းပဲဓမ္မတေတိသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါပြီလောကတရဏံကာမရူပရူပဥပဝါသုံးပါးအာထာကြီးညိုမိကိုရာစေဖြစ်တော်မူသောတံဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယာတိလောကတော်တင်တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမိနမမကိုယ်လုံးနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရော့ရိုကျိုးရှိခိုးဥညွှကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားရှုံးမြတ်စရင်အမြဲရှင်အမိယတိတရားဘုဇင်တော်မြတ်ဗုဒ္ဓကယဟန်တော်များအတွက်
နေ့စဉ်သုံးသပ်ဆင်ခြင်ဖို့ဆိုပြီးတော့အချက်10ချက်ဟောကြားခဲ့အဲ့ဒီအချက်10ချက်ထက်မှာတစ်ချက်ကဘာလို့ဆိုလို့ရှိရင်ကထံဗုဒ္ဓသမေရတိန်ဒီဝဝေတိဝတ္တန္တိတိပပစီတေနအဘိနံပစ္စဝေခိတဗံယဟန္တဘာအနေနဲ့တနေ့ကုံသွားပြီဆိုလို့ရှိရင်ဟောဒီကုံသွားတဲ့တနေ့ငါဘလို့ပုံစံမျိုးနဲ့ကုံသွားတာတုံးဆိုပြီးတော့အမြဲမပြတ်သုံးသပ်ဆင်ခြင်ပြီးတော့နေသင့်တယ်တနေ့ကုံသွားပြီဆိုလို့ရှိရင်ဟောဒီကုံသွားတဲ့တနေ့ဘလို့ပုံစံမျိုးနဲ့ကုံသွားတယ်လဲစာပေပရိယတ်တွေလေ့လာရင်းနဲ့ကုံသွားသလားတရားဓမ္မတွေနှလုံးသွင်းရင်းနဲ့ကုံသွားသလားဝေယဝိဇ္ဇလုပ်ငန်းတွေလုပ်ရင်းနဲ့ကုံသွားသလားထိုမှာတပါးလည်းပဲအကျိုးမပြီးတဲ့စကားတွေနော်ဖောခြင်းတော်ခြင်းပြောပြီးတခါတော့ကုံသွားသလားဆိုပြီးတော့ဒီလိုအမြဲစင်ကျင်နေရမယ်တဲ့ဒါမြတ်စွာဘုရားသခင်ကိုရောမြတ်ကတရားဓမ္မများယဟန်တော်များအတွက်ဥတည်ပြီးတော့ဟောကြားတာမြတ်စွာဘုရားကယဟန်တော်တွေအတွက်ဥတည်ပြီးတော့ဟောကြားတယ်ဆိုရင်မဲ့အလုံးသောဗုဒ္ဓဘာသာဝင်သူတော်စင်များလည်းပဲဒီဒေသနာကိုနိမိပြီးတော့တို့တွေလည်းပဲတနေ့ကုံသွားပြီဆိုရင်ပြန်ပြီးတော့မစင်းစားသင့်ဘူးလားစဉ်းစားသင့်တယ်ဟောဒီကုံသွားတဲ့တနေ့မှာငါဘာအကျိုးအမြတ်တွေရခဲ့တယ်လေဟောဒီကုံသွားတဲ့တနေ့မှာဆိုလို့ရှိရင်ငါဘလို့ပုံစံမျိုးနဲ့ကုံသွားတယ်လေရှောင်းရေးဝယ်ရေးကိစ္စတွေနဲ့ပဲအချိန်ကုန်သွားလေသလားလူမှုရေးကိစ္စဘာရေးကိစ္စတွေနဲ့ပဲအချိန်ကုန်သွားလေသလားထုံးမှာတော့ကုသိုလ်ရေးရာလုပ်ငန်းတွေနဲ့အချိန်ကုန်သွားသလားဒီကုံသွားတဲ့တနေ့မှာဆိုလို့ရှိရင်ငါအကျိုးအမြတ်ဘာတွေရခဲ့တယ်လဲမစဉ်းစားသင့်ဘူးလားစဉ်းစားသင့်တယ်လူဘဝလူလောကမှာနေမယ်ဆိုရင်ဦးဇင်းတို့တရားဓမ္မများစီးပွားရေးလည်းပဲလောက်ကြတာဆိုတော့စီးပွားရေးအကျိုးအမြတ်ရှိမရှိဒါလည်းပဲစဉ်းစားရမှာပဲတွက်ချက်ရမှာပဲစီးပွားရေးတွေမကဘူးဦးဇင်းတို့တွေဟာဘဝတန်ရာခရီးသွားတယ်ဆိုတော့ကုသိုလ်ရေးရလည်းပဲပြစ်ပယ်ပြီးတော့ထားလို့ရမလားမရဘူးဒါကြောင့်မို့ကုသိုလ်ရေးရနဲ့ပတ်သက်ပြီးတော့လည်းပဲတို့တွေဘာရခဲ့တုံးဒီကုံသွားတဲ့တနေ့အဲ့လိုစဉ်းစားဆင်ခြင်ရအမရပူရတောင်မြို့ဆရာတော်ဘုရားကြီးကတော့သုံးမစကားလင်္ကာဆောင်ပုဒ်တစ်ခုရေးထားတယ်ကုသိုလ်ရေးရာကြမ်းခန့်သာ၍ပညာတကူတစ်မျိုးမျိုးမှအကျိုးမထွက်ထိုနေ့အတွက်တက်ဝမ်းနေပွဲတနေ့ကုံသွားပြီဆိုလို့ရှိရင်ကုံသွားတဲ့တနေ့ပြန်ပြီးတော့စဉ်းစားကြည့်ပါဒီကုံသွားတဲ့တနေ့မှာတို့ဘာကုသိုလ်တွေရလိုက်တယ်ပစ္စည်းဥစ္စာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာပစ္စည်းဥစ္စာတွေရလိုက်တယ်လဲကျမ်းမာရေးနဲ့ပတ်သက်ပြီးတော့တိုးတက်မှုရှိခဲ့ရဲ့လားအသိဉာဏ်ပညာတွေငါတိုးတက်မှုရှိခဲ့ရဲ့လားဒီတနေ့တကူအရှိန်ဝါဩဇာအာဏာပါဝါတွေဒီတနေ့မှာရရှိခဲ့သလားဆိုပြီးတော့အဲ့ဒီ၅မျိုးကိုမူတည်ပြီးတော့စဉ်းစားပါဘယ်နှမျိုးမူတည်ရမှာလဲတော့ကုသိုလ်ရဲ့ဥစ္စာရဲ့ကျမ်းမာရေးရဲ့ပညာရေးရဲ့ဟောယာဓုအာနာပါဝါရဲ့စုစုပေါင်းဘယ်နှမျိုးလဲတော့၅မျိုးကုံသွားတဲ့တနေ့မှာဟောဒီ၅မျိုးဘာရခဲ့တယ်လဲစဉ်းစားတဲ့အခါကျတော့ဒီကုံသွားတဲ့တနေ့ဘာမှမရလိုက်ဘူးဆိုလို့ရှိရင်တော့အဲ့ဒီကုံသွားတဲ့တရက်ဟာဝမ်းနည်းစရာတက်ပါပဲဦးဇင်းတို့ဗမာလူမျိုးတွေကအလကားနေအချိန်မဖြုံးတတ်ဘူးလားဖြုံးတတ်တယ်လောင်ကစားဝိုင်းကွာပြီးတဲ့ခါတော့အလကားအချိန်ဖြုံးပြီးတော့နေကြတနေ့ကုန်ဂိမ်းကစားပြီးတော့အချိန်ဖြုံးပြီးတော့နေကြတခါတည်းရန်ဆိုလို့ရှိရင်တောင်းစင်ရေမရစကားတွေပြောပြီးတော့အချိန်ဖြုံးပြီးတော့နေကြအဲဒီလိုအချိန်ဖြုံးပြီးတော့နေကြတဲ့ပုံကောင်များအတွေ့ကုသိုလ်လည်းသူ့မှာဟန်ညာပညာရလားစီးပွားရေးရောဥစ္စာရောရရလား
ကျမ်းမာရေးဆိုလို့ရှိရင်တိုးတက်လာမှုရှိသလားမရှိဘူးပညာရေးရာကိုတိုးတက်သလားမတိုးတက်ဘူးအရှိန်ဝါဩဇာအာဏာပါဝါလည်းပဲတိုးတက်သလားမတိုးတက်ဘူးအဲ့ဒီလိုပုံစံမျိုးနဲ့အချိန်ကြီးဖြုံးပြီးတော့ဘာအကျိုးမှမရဘူးဆိုရင်အဲ့ဒီကုံသွားတဲ့တည့်ရဟာဝမ်းနည်းစရာတက်တက်ပါပဲတဲ့ကုံသွားတဲ့အချိန်ဆိုတာပြန်ပြီးတော့အစားထုတ်ပြီးတော့ကျူလို့မရဘူးเนาะတို့တို့ပဲဦးဇင်းတို့တရားဓမ္မများဆရာတော်ကြီးရေးတာကတော့ရက်တည့်ရဲ့အတွက်ဥတည်ပြီးတော့ရေးတာပေါ့လာတလအတွက်လည်းပဲအဲ့ဒီလိုစဉ်းစားရမှာတလကုံသွားပြီဆိုရင်ဟောဒီကုံသွားတဲ့တလဒီ၅မျိုးငါမှာဘာတွေညာရလိုက်တလဲစဉ်းစားဟာညာပညာဘာကုသိုလ်မှမရလိုက်ဘူးဘာပညာမှမရလိုက်ဘူးဘာဥစ္စာမှမရလိုက်ဘူးဘာကျမ်းမာရေးမှာတိုးတက်မှုမရှိလိုက်ဘူးအရှိန်ဝါဩဇာအာဏာပါဝါကြီးမားမှုဘာမှမရှိဘူးဆိုရင်လေအဲ့ဒီကုံသွားတဲ့တလဝမ်းနေစရာတက်တက်ပဲတဲ့အလွန်တရာနှမျောစရာကောင်းတယ်နော်ဦးဇင်းတို့တရားဓမ္မများအချိန်ဆိုတာကအကျိုးရှိအသုံးချတတ်တဲ့ပုဂ္ဂိုလ်တွေအတွေ့နော်ကုသိုလ်တွေလည်းအများကြီးမရနိုင်ဘူးလားရနိုင်တာပဲအချိန်ကိုအသုံးချပြီးတော့စီးပွားရှာမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီအချိန်ကိုအသုံးချပြီးတော့စီးပွားတွေလည်းပဲရအောင်ရှာလို့မရဘူးလားရတယ်အသိဉာဏ်ပညာတွေလည်းပဲတိုးတက်လာအောင်လုပ်လို့ရတယ်နော်အဲ့ဒီလိုရနိုင်ပါရတဲ့နဲ့အလကားအချိန်ဖြုံးပြီးတော့နော်တောင်ရောင်မြောက်ရောင်နဲ့ရောင်60နဲ့အချိန်ကုန်သွားတယ်တလလုံးဘာကုသိုလ်မှဟန်ညပညာမရလိုက်ဘူးဆိုရင်ကုန်သွားတဲ့တလဝမ်းနေစရာတက်တက်ပဲတဲ့နှမျောစရာတက်တက်ပဲတို့တို့လည်းပဲဦးဇင်းတို့တရားဓမ္မများချဲ့တွင်ကြည့်ပြီးတော့ကြည်တနေ့ကုန်သွားပြီဆိုလို့ရှိရင်အဲ့လိုစဉ်းစားပြီးတော့ကြည်ဘာအကျိုးမှမရလိုက်ဘူးဆိုလို့ရှိရင်တော့တရားဓမ္မများကုန်သွားတဲ့တနေ့ဝမ်းနေစရာတက်တက်ပဲအဲ့တော့ဦးဇင်းတို့တရားဓမ္မများဆရာတော်ကြီးကတော့အကြောင်းအရာ၅မျိုးကိုအခြေတည်ပြီးတော့ပြောတာပေါ့အကြောင်းအရာဘယ်နှမျိုးလဲတော့၅မျိုးပေါ့အဲ့ဒီ၅မျိုးတွေကပို့ပြီးတော့အရေးကြီးတာကတော့တရားဓမ္မများကုသိုလ်ရေးရာကပို့ရေးကြီးပါတယ်ဘာကပို့ရေးကြီးတော့အေးဦးဇင်းတို့တရားဓမ္မများတရက်ကုံသွားပြီဆိုရင်စဉ်းစားတော့ညအိတ်တော်မယ်ဆိုလို့ရှိရင်ဟောဒီကုံသွားတဲ့တရက်မှာငါကုသိုလ်လေးများဘာလေးများရလိုက်တလဲစဉ်းစားပြီးတော့ကြည့်မနဲ့အေယာထဖယားရှိခိုးမိသလားတရေရုပ်တဲ့ကုသိုလ်တွေများရခဲ့သလားတန်ဃာတော်ရှင်သူမြတ်ဒီကိုဆောင်းလောင်းတဲ့ကုသိုလ်များရခဲ့သလားစသည်အပြင်ကုသိုလ်ရာစဉ်းစားပြီးလို့ကြည့်ဘာကုသိုလ်မှမရဘူးဆိုလို့ချင်းအဲ့ဒီနေ့ကတော့နော်အရှုံးတက်တက်ပဲတလကုံသွားပြီဆိုလို့ချင်းလည်းတရားဓမ္မများစဉ်းစားကြည့်ဒီတလမှာငါဘာကုသိုလ်ရခဲ့တလေဟောမြန်မာနှစ်တည်းကူတော့မှာတနှစ်ကုံသွားပြီဆိုလို့ရှိရင်လည်းစဉ်းစားပြီးတော့ကြည်ပါဒီတနှစ်မှာငါကုသိုလ်တွေဘာတွေများရခဲ့တော့ဆိုပြီးတော့စဉ်းစားကြည့်ဘာမှမရဘူးဆိုလို့ရှိရင်တော့ဥစဉ်တို့တရားဓမ္မများကုံသွားတဲ့တနှစ်ဝမ်းနေစရာပဲနော်ဒါကြောင့်မို့ဆရာတော်ကြီးကဆုံးမစကားဆိုထားတယ်ယခုနကကြပြလေးလိုက်ပြီးတော့ဆိုကြည့်ကြစမ်းပါရှားဘူးကြတဲ့ပုံကိုယ်တွေလည်းပဲရှိပါလိမ့်မယ်နော်လိုက်ပြီးတော့ဆိုလိုက်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှအကျိုးမထွက်ထိုနေတွေ့တတဝန္နေပွယ်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှအကျိုးမထွက်ထိုလတွေ့တတဝန္နေပွယ်ကုသိုလ်ဥစ္စာကြံခံသာ၍ပညာတကိုတမျိုးမှအကျိုးမထွက်ထိုနှစ်တွေ့တ
တဲ့ဝမ်းနေပွဲဆရာတော်ကြီးရေးပြီးတော့ထားတဲ့ဆောင်ဘုတ်ပေါ့တနေ့တနေ့ကုံသွားပြီတလတလကုံသွားပြီတနှစ်တနှစ်ကုံသွားပြီဆိုရင်ကိုပြန်ပြီးတော့ဆင်ခြင်ကြည့်တဲ့ဒီလိုဆိုနော်ဦးဇင်းတော်မြတ်စွာဘုရားကလည်းရခောနာကယဟန်တော်တွေကိုမိန့်ထားတရက်ကုံသွားပြီဆိုလို့ရှိရင်ဟောဒီကုံသွားတဲ့တရက်ငါဘယ်လိုပုံစံမျိုးနဲ့ကုံသွားတယ်လဲစာပေပရိယတ်တွေကိုလေ့လာသင်အံရင်းနဲ့ကုံသွားလေသလားတရားဓမ္မတွေကိုနှလုံးသွင်းရင်းနဲ့ကုံသွားလေသလားဟောဥပိ္ပဇာယဝတ္တုအာစရိယဝတ္တုသေနာတနာဝတ္တုဆိုင်ရာကျင့်ဝတ်တွေကိုပြုလုပ်ရင်းနဲ့ဝေယဝိဆတွေလုပ်ရင်းနဲ့လည်းပဲကုံသွားလေသလားဓမ္မမဟုတ်ဘာမှမဟုတ်ဖဲနဲ့တောစကားပြောတောင်စကားပြောအကျိုးမရှိတဲ့စကားတွေအချိန်ဖြုံပြီးတော့အကျိုးမရှိတဲ့စကားတွေနဲ့အချိန်ဖြုံးပြီးတော့တောင်ရောင်မြောက်ရောင်လှုပ်ပြီးတော့အချိန်ကုန်သွားသလားဆိုပြီးတော့နေ့စဉ်စဉ်းစားရမယ်မြတ်စွာဘုရားကမိန့်ကြားအဲ့ဒီလိုသာစဉ်းစားပြီးတော့ကြည့်မယ်ဆိုလို့ရှိရင်တရားဓမ္မများအဲ့ဒီပုဂ္ဂိုလ်ဟာစဉ်းစားကြည့်လေကြာတော့အချိန်ကိုအလကားအလဟတဖြုံးတီးပြီးတော့ပြစ်တယ်လို့ရှိပါတော့မလားမရှိတော့ဘူးဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများလည်းပဲစဉ်းစားသင့်တယ်နော်တနေ့ကုံသွားပြီဆိုလို့ရှိရင်ငါဒီနေ့စီးပွားရေးနဲ့ပတ်သက်ပြီးတော့တိုးတက်မှုရှိခဲ့ပါလားကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့တစ်စုံတစ်ခုများရခဲ့သလားစဉ်းစားတလကုံသွားပြီဆိုလို့ရှိရင်လည်းပဲငါဒီတလမှာစီးပွားရေးအခြေအနေဘယ်လိုရှိသလဲကုသိုလ်ရေးရာအခြေအနေတွေဘယ်လိုရှိသလဲစီးပွားရေးကြီးလည်းပဲမဲတိတ်နေလို့မဖြစ်ဘူးကုသိုလ်ရေးရာပြစ်ပယ်ထားလို့ရမလားမရဘူးတနေ့ကုံသွားပြီဆိုလို့ရှိရင်လည်းပဲထို့တူပဲဟာဒီတစ်နှစ်တွင်မှာဆိုလို့ရှိရင်စီးပွားဥစ္စာတွေဘယ်လိုအခြေအနေရှိခဲ့တဲ့တိုးတက်မှုရှိခဲ့လေသလားဟောကုသိုလ်ရေးရာလည်းပဲငါဘယ်လိုအခြေအနေရှိခဲ့တယ်လဲဆိုပြီးတော့ပြန်ပြီးတော့စဉ်းစားသင့်တယ်တဲ့စဉ်းစားရမှာအဲ့တော့ဖြစ်ရမှာကတော့ကုသိုလ်ရေးရာကလည်းပဲတိုးတက်ပြီးတော့နေရမယ်ဟောစီးပွားရေးရာကလည်းပဲဘာလို့တိုးတက်ပြီးတော့နေဖို့လိုအပ်တယ်ကုသိုလ်လည်းပဲမရဥစ္စာလည်းပဲမရဘူးဆိုလို့ချင်းတော့အဲ့ဒီကုံသွားတဲ့ရက်တွေလတွေနှစ်တွေဟာတရားဓမ္မများနှမျောစရာပဲဝမ်းနည်းစရာပဲဆိုပြီးတော့ဒီလိုသိပြီးတော့နေ့စဉ်လစဉ်နှစ်စဉ်တိုးဝါအောင်ကြိုးစားပြီးတော့နေရမှာနော်မြတ်စွာဘုရားသခင်ကိုတော်မြတ်ကတော့မိမိတို့ရဲ့ဘဝမှာတိုးဝါဖို့ဆိုပြီးတော့တရားဘယ်နှမျိုးဟောကြားထားတော့ဆိုလို့ရှိပင်စာယိဘေကဝေဝတ္တိဝတ္တမနောရိယတာဝကောအရိယာယဝတ္တိယဝတ္တိသာရဒာယိဇာဟောတိဝရဒာယိဇကာယတာဘေကဝေจิตယဟန်တို့ပင်စာယိငါးမျိုးကုန်သောဝတ္တိကြည်ပွားတိုးတက်ခြင်းတို့ဖြင့်ဝတ္တမနောကြည်ပွားတိုးတက်သောအရိယတာဝကောရိယာမြညာငါဖရာဤတပေတာသည်အရိယာယအပြစ်ကင်းသောဝတ္တိယကြည်ပွားတိုးတက်ခြင်းဖြင့်ဝတ္တိကြည်ပွားတိုးတက်သည်မြည်ပါပေတော့ဤကာယတာနိတ္တရမရှိသောဒီခန္ဓာကိုယ်ကြီးတာရဒာယိသာနိတ္တရကိုထုတ်ယူတတ်သည်လည်းပဲဟောတိဖြစ်ပါပေတော့ဤကာယတာယုံညာနာသောဒီခန္ဓာကိုယ်ကြီးဝရဒာယိသာအမြင့်မြတ်တရားကိုထုတ်ယူတတ်သည်လိဟောတိဖြစ်ပါပေတော့ဤဣတိဤတော့လျင်ဘဂဝါဘုံကြောင့်ပါသခင်ဖျားရှိကိုရောမြတ်ကြီးသည်အဝေါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းယဟန်တို့ယခုပြောကြားမဲ့ကြီးပွားတိုးတက်ခြင်း၅မျိုးနဲ့ကြီးပွားတိုးတက်ပြီးတော့နေတဲ့ငါဖရာရဲ့တပည့်သားတာဝကဟာယခုပြောမယ်ကြီးပွားတိုးတက်ခြင်းကဘယ်နှမျိုးလဲတော့၅မျိုးအဲ့ဒီကြီးပွားတိုးတက်မှု၅မျိုးနဲ့တိုးပွားနေမှအဲ့ဒီပုဂ္ဂိုလ်ဟာအရိယတာဝကငါဖရာရဲ့တပည့်သားဆိုပြီးတော့ဒီလိုခေါ်နိုင်တယ်ဦးဇင်းတို့တွေဦးဇင်းတို့တရားဓမ္မတို့တွေမိမိတို့ရဲ့မှတ်ပုံထဲမှာကိုးကွယ်သည့်ဘာသာဗုဒ္ဓဆိုပြီးတော့ဘလောက်ကြီးပဲရေးထား
ယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးမှမရှိဘူးဆိုရင်ဖယားတပည့်သားတာဝကအစ်စ်မဟုတ်သေးဘူးဆိုပြီးဒီလိုမှတ်သားရမယ်ပေါ့နော်မြတ်စွာဘုရားကမိန့်ကြားတယ်ယခုပြောကြားမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်နေတဲ့ငါဖယားရဲ့တပည့်သားတာဝကဟာတဲ့အပြည့်ကင်းတဲ့ကြီးပွားတိုးတက်မှုနဲ့တိုးတက်ရာရောက်တယ်ကြီးပွားတိုးတက်တယ်ဆိုတာဆိုရင်ဦးဇင်းတို့တရားဓမ္မများအပြစ်ကင်းတဲ့ကြီးပွားတိုးတက်မှုလို့ပြောလို့ရမလားမရဘူးဥပမာဆိုကြပါစို့ယခုနကပြောခဲ့တဲ့အတိုင်းစီးပွားဥစ္စာတွေနဲ့တိုးတက်ကြတယ်တချို့ပုဂ္ဂိုလ်ယာရုဂုံသိန်းနေနဲ့တိုးတက်ကြတယ်အချွေရန်နေနဲ့တိုးတက်ကြအဲ့ဒီစီးပွားဥစ္စာတွေနဲ့ကြီးပွားတိုးတက်တာတို့ယာရုဂုံသိန်းနေနဲ့ကြီးပွားတိုးတက်တာတို့အရှိန်ဝါတွေနဲ့ကြီးပွားတိုးတက်တာတို့ဆိုတာမှန်မှန်ကန်ကန်အသုံးချတတ်တဲ့ပုဂ္ဂိုလ်များအတွက်ဆိုလို့ရှိရင်တော့ကောင်းတယ်အဲ့ဒီကြီးပွားတိုးတက်မှုတွေကိုအကြောင်းပြုပြီးတော့မှန်မှန်ကန်ကန်အသုံးမချတတ်ဘူးဆိုလို့ရှိရင်အဲ့ဒီကြီးပွားတိုးတက်မှုကိုအကြောင်းပြုပြီးတော့အဲ့ဒီပုဂ္ဂိုလ်ဒုက္ခမရောက်ရဘူးလားရောက်ရမယ်ဥပမာဆိုကြပါစို့လူပုဂ္ဂိုလ်တယောက်စီးပွားတွေနင်းငံပြီးတော့တက်လာစီးပွားတက်တာကိုအကြောင်းပြုပြီးတော့မာနတွေမြင့်ပြီးတော့လာမယ်သူများကိုမထီလေးစားလုပ်ပြီးတော့နေမယ်လောကမှာငွေဆိုပြီးတော့ငွေရှိရင်ဘာမဆိုဖြစ်တယ်ဆိုပြီးတော့အကုသိုလ်လုပ်ငန်းတွေလုပ်မယ်ဆိုရင်သူ့ကြီးပွားတိုးတက်တဲ့စီးပွားဥစ္စာတွေဟာသူ့အတွက်ကောင်းကျိုးရှိသေးလားမရှိတော့ဘူးသူ့အတွက်ဆိုးကျိုးဖြစ်ဖို့ဆိုပြီးတော့ဖြစ်လာထို့တူပဲတစုံတစ်ယောက်သောပုဂ္ဂိုလ်ယာရုတွေတက်အချွေအရံတွေတိုးတက်ပြီးတော့လာတယ်အဲ့ဒီယာရုတွေအချွေအရံတွေကိုမကောင်းတဲ့ဘက်မှာမြန်အသုံးချလိုက်မယ်သူ့ရဲ့အရှိန်ဝါတွေကိုမဟုတ်တဲ့ဘက်မှာမြန်သွားပြီးတော့အသုံးချလိုက်မယ်ဆိုရင်အဲ့ဒီတိုးတက်မှုကပဲသူ့အတွက်ဒုက္ခမရောက်စေဘူးလားရောက်စေတယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုဟောထားတော့ဆိုလို့ရှိရင်ဥပမာတဲ့ဝါပင်นี่အသီးသီးတာဘာလို့ဖို့သီးတုံးဆိုသူသေးဖို့သီးတာနော်မှန်ပါဗျာကျူပင်นี่အသီးသီးတာသူသေးဖို့သီးတာငါပြောပင်นี่လည်းပဲတရားဓမ္မများအသီးသီးပြီးပြီဆိုမသေးရဘူးလားမရပါဘူးသူသေးဖို့သီးတာမှန်ပါဗျာဦးဇင်းတို့ဗမာစကားရှိတယ်ပေတတိကြီးတသားဆိုနော်ပေပင်นี่လည်းပဲအသီးသီးပြီဆိုရင်သေရတာပဲကြီးတယ်ဆိုလို့ရှိရင်လည်းတလားပေါက်ပြီဆိုလို့ရှိရင်သေရတာပဲဒါကြောင့်မို့ဝါပင်နေအသီးသီးတာသူသေးဖို့ကျူပင်နေအသီးသီးတာသူသေးဖို့ငပြောပင်နေအသီးသီးတာသူသေးဖို့ပေပင်နေအသီးသီးတာသူသေးဖို့ကြီးတယ်သားကြတာသူသေးဖို့ဒီအတိုင်းပဲတဲ့တရားဓမ္မများအတိညာပညာမရှိတဲ့လူမိုက်တွေအတွက်ဆိုလို့ရှိရင်ယခုနကပြောတယ်ယာဒူးတွေဂုံသိန်းတွေအရှိန်အဝါတွေစီးပွားဥစ္စာတွေတိုးတက်တယ်ဆိုတာသူ့အတွက်ဒုက္ခရောက်ဖို့ပဲဟုတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများပြောချင်တာကတော့အဲ့လိုစီးပွားတွေတိုးတက်တာယာဒူးတွေတိုးတက်တာအချွေရန်တွေတိုးတက်တာဟာဆိုလို့ရှိရင်အသုံးမချတဲ့ဓာတ်တဲ့ပုံကိုယ်တွေအတွက်အပြစ်ကင်းတဲ့ကြီးပွားတိုးတက်မှုဟုတ်ကဲ့လားမဟုတ်ဘူးယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်တယ်ဆိုလို့ချင်းဘာအပြစ်မှမရှိဘူးတဲ့အပြစ်ကင်းတဲ့ကြီးပွားတိုးတက်ခြင်းပဲမှန်ပါဗျာအရိယာယဩတိယဩတတိတာရာဒာယိသဟောတိဝရာဒာယိသကာယတာယခုပြောမဲ့ကြီးပွားတိုးတက်မှု၅မျိုးနဲ့ကြီးပွားတိုးတက်ပြီးတော့နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအနှစ်သာရမရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အနှစ်တွေကိုထုတ်ယူရာရောက်တယ်တဲ့ယုံဉာဏ်လာတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အမြင့်အမြတ်တရားတွေကိုထုတ်ယူရာရောက်တယ်တရားဓမ္မများမိမိတို့ရရှိပိုင်ဆိုင်ပြီးတော့နေတဲ့ဘဝခန္ဓာကိုယ်ကိုပြန်ပြီးတော့လှည့်ပြီးတော့ကြည်လိုက်အနှစ်သာရရလို့ရှိရလားမရှိဘူးဟောဒီခန္ဓာကိုယ်ထဲမှာမြင့်မြတ်တဲ့စိန်တွေရွှေတွေကြောက်တံပရမများတွေရှိလားမရှိဘူးအတိုးအပုတ်တွေပဲရှိတာနော်ယ
ယခုပြောမယ်ကြီးပွားတိုးတက်မှု၅မျိုးနဲ့ပြည့်စုံပြီးတော့နေတယ်တိုးတက်ပြီးတော့နေတယ်ဆိုရင်အနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကအနှစ်တွေကိုထုတ်ယူရရောက်တယ်ယုံဉာဏ်နဲ့ဒီခန္ဓာကိုယ်ကြီးတွေကအတိုးပုတ်တွေနဲ့ပြည့်ပြီးတော့နေတဲ့ဒီခန္ဓာကိုယ်ကြီးတွေကအမြင့်အမြတ်တရားတွေကိုထုတ်ယူရရောက်တယ်ဆိုပြီးတော့မိန့်ကြားထားတယ်ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဇနဗရကလျာဏီလို့ခေါ်ရတဲ့ရူပနန္ဒထေရီမကိုဟောကြားထားတာရှိတယ်ဟောဒီခန္ဓာကိုယ်ဟာတဲ့အာတုရာနာကျင်ကြိုက်ခဲတတ်တယ်တဲ့နော်ဟောဒီခန္ဓာကိုယ်ဦးဇင်းတို့တရားရမများခန္ဓာကိုယ်တစ်ကိုယ်လုံးမနာမဲ့နေရရှိလားမရှိဘူးဒါကြောင့်မို့ကောင်းလားမကောင်းပါဘူးအတုစီတဲ့ယွန်းစရာတွေနဲ့ပြည့်ပြီးတော့နေတယ်တဲ့ဒီခန္ဓာကိုယ်ရဲ့သဘာဝမြတ်စွာဘုရားကပြောထားတာနော်ဟောဒီခန္ဓာကိုယ်ဘာတွေနဲ့ပြည့်နေတာယွန်းစရာတွေနဲ့ပြည့်နေတာဥပမာအဖြစ်ပြောမဆိုရင်တော့တရားရမများဟောဒီခန္ဓာကိုယ်ကမစင်တုတ်ကြီးပဲနော်ယွန်းစရာတွေကိုပြင်မဲ့ရှံပြီးတော့မထွက်ရအောင်ဆိုပြီးတော့အပေါ်ယံကနေပြီးတော့အရေးပြားလေးနဲ့အရေးပါးပါးလေးနဲ့အုပ်ပြီးတော့ထားတာဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်မစင်တုတ်လိုပဲပေါ့နော်မစင်နေကျိုးချက်အိတ်ထည့်ပြီးတော့ထုတ်ပြီးတော့ထားတယ်အနံ့တော့ပြင်မဲ့မထွက်ဘူးလုံကြအောင်ထုတ်ပြီးတော့ထားလို့ပေါက်လာတာနဲ့ဒီကြိုင်နဲ့အနံ့နေလဲထွက်ယွန်းစရာတွေလည်းမကောင်းဘူးလားကောင်းတယ်ဒီခန္ဓာကိုယ်လည်းပဲဒီတိုင်းပဲအတုစီတဲ့ယွန်းစရာတွေနဲ့ပြည့်နေတယ်နောက်တစ်ခုကပူတီတဲ့ပုတ်တိုးပြီးတော့နေတယ်ခန္ဓာကိုယ်များတရားရမများမွေးတဲ့ကြိုင်တဲ့နေရာရှိလားမရှိဘူးနော်မွေးတဲ့ကြိုင်တဲ့နေရာမရှိလို့မို့ဦးဇင်းတို့တရားရမများအမွေးကြိုင်နဲ့နော်ဖုံးကွယ်ပြီးတော့ထားပြီးတော့နေရတယ်နေစဉ်ရေချိုးပြီးတော့နေရတယ်တဏ္ဍခါတွေဘာတွေလူပြီးတော့နေရတယ်ဒီကြားတဲ့ကကိုပဲတရားဓမ္မများကိုပေါက်သွားတာအမာဝတွေကနေပြီးတော့ယွန်းစရာတွေပဲယူစီပြီးတဲ့ခိုက်တော့မကောင်းတဲ့အနံ့တွေပဲထွက်တယ်ဒီလိုနော်အာတုရံအတုစိန်ပုတိန်ပတ္တနန္တေသမုတ်တယံနောက်တစ်ခုကဩကရန္တာတဲ့ဟောဒီခန္ဓာကိုယ်မှာဆိုလို့ရှိရင်အထက်မှာရှိပြီးတော့နေတဲ့အပေါက်တွေကလည်းပဲယွန်းစရာတွေပဲထွက်တယ်မျက်စိတွေကထွက်လည်းပဲယွန်းစရာပဲနားတွေကထွက်တဲ့ဟာလည်းပဲယွန်းစရာပဲနှာခေါင်းတွေကထွက်တဲ့ဟာလည်းပဲယွန်းစရာပဲပါးစပ်တွေကထွက်တဲ့ဟာလည်းပဲတရားဓမ္မများပါပဲတော့ယွန်းစရာတွေပဲတကယ်ဆိုလို့ရှိရင်နော်ဒီမျက်စိတို့နားတို့နှာခေါင်းတို့နော်ပါးစပ်တို့ကထွက်တဲ့ဟာတွေမြန်တန်တန်ရှင်းရှင်းဖြစ်တယ်ဆိုပြီးတော့တစ်တာတဲ့ထဲ့သိမ့်စရာရှိလားမရှိဘူးဥက္ကရန္တာအထက်ကလည်းပဲမကောင်းတာတွေပဲဟောယူစီးပြီးတော့ထွက်ပက်ကရန္တာတဲ့အောက်ကလည်းပဲယွန်းစရာတွေပဲယူစီးပြီးတော့ထွက်ပြီးတော့နေတယ်တဲ့အဲ့ဒါတွေကဘာတွေတုံးဆိုတာကိုဘာကိုသာတရားဓမ္မများစဉ်းစားပြီးတော့ကြည့်တော့ပေါ့နော်အဲ့တော့ဒီအတိုင်းဆိုလို့ရှိရင်တရားဓမ္မများခန္ဓာကိုယ်နဲ့ပတ်သက်မယ်ဆိုလို့ရှိရင်ဟောမိမိတို့အတွက်မမောစရာတွေ့တာစရာရှိလားမရှိဘူးသို့တော်လည်းပဲဟောဒီခန္ဓာကိုယ်ကိုမမောတွေ့တာပြီးတော့နေကြတယ်တဲ့အဲ့ဒါဘာဘူးလို့ဆိုရင်မတိမိုက်မဲလို့ဘာဘူးလို့လဲတော့မတိမိုက်မဲလို့မမောတွေ့တာပြီးတော့နေတာခေါဏသဘာဝတွေနဲ့စိတ်ဆက်ကြည့်လိုက်မယ်ဆိုရင်ဒီခန္ဓာကိုယ်ဘာမှကိုလိုချင်စရာမရှိဘူးဒီခန္ဓာကိုယ်ရလိုက်တာနဲ့ဒီပြိုင်နဲ့ခန္ဓာကိုယ်နေရအနှံ့နာမဲ့ခန္ဓာကိုယ်ဖြစ်တဲ့အသေးရှိရင်အသေးနာမယ်ဘိုက်ရှိရင်ဘိုက်နာမယ်ခါရှိရင်ခါနာမယ်အဆုပ်ရှိရင်အဆုပ်နာမယ်ယောဂဝေဒနာကလည်းအလွန်တရာထူပြောတာတွေရလာအဲ့တော့မစင်မကြယ်တွေနဲ့ပြည့်ပြီးတော့နေတယ်အပုပ်သိုးတွေနဲ့ပြည့်ပြီးတော့နေတယ်အထက်ကအပေါက်ကလည်းပဲယွန်းစရာတွေယူစီးပြီးတော့နေတယ်အောက်ကအပေါက်ကလည်းပဲယွန်းစရာတွေယူစီးပြီးတော့နေတယ်ဆိုတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တကယ်ကိုယွန်းစရာဘာမှကိုမလူလားစရာပဲသို့တော်လည်းပဲလူလားမမောတွေ့တာပြီးတော့နေကြတယ်အဲ့ဒါဘာဘူးလို့ဆိုရင်မတိမိုက်မဲလို့တဲ့ဘာလာနံအပိပတ္တိတံဘာလာပုဂ္ဂိုလ်တွေမို့တွေ့တာနေကြတာအဲ့တော့ဦးဇင်းတို့တွေအဲ့ဒီဘာလာပုဂ္ဂိုလ်တွေလည်းမပါဘူးလား
ပါတာပေါ့ဦးဇင်းတို့တရားဓမ္မတို့တွေအဲ့ဒီဘာလပုဂ္ဂိုလ်တွေမပါဘူးလားကိုယ်ခန္ဓာကိုအတုအပုပ်နဲ့တင်အားမရဘူးဒီပြင်အကိုခန္ဓာကိုအတုအပုပ်ကိုတောင်မှထပ်ပြီးတော့လူချင်းလိုက်သေးတယ်ပေါ့မသိနိုင်မဲမှုနော်ဒါတွေကိုရပြီးတော့နေတာကိုပျော်ပြီးတော့နေကြတယ်လောက်ဖြစ်လို့မို့မစင်ထဲမှာပျော်တဲ့သဘောပဲနော်စကားပုံကတော့ရိုင်းတာနော်ခွေးဖြစ်လို့မို့မစင်ကြိုက်တဲ့သဘောဝက်ဖြစ်လို့မို့မစင်လူးတဲ့သဘောဒီလိုဖြစ်ပြီးတော့မနေဘူးလားအဲ့ဒါဦးဇင်းတို့တွေတကယ်ဓမ္မအတိအဉာဏ်မရှိသေးလို့မို့ဒီလိုမက်မောတွေ့တာပြီးတော့နေတာလို့ဒီလိုပြောရမှာပေါ့နော်ကဲရှိသေးတော့ပြောချင်တာကဦးဇင်းတို့တရားဓမ္မများတို့တွေရရှိပိုင်ဆိုင်ထားတဲ့ခန္ဓာကိုတကယ်စစ်စစ်ဆက်ဆက်ကြည့်လိုက်မယ်ဆိုရင်အနှစ်သာရရှိရလားမရှိဘူးဒီခန္ဓာကိုယ်ကြီးထဲမှာမွန်မြတ်တဲ့စိတ်နေရွှေတွေကြောက်တံပရမတွေရှိလားမရှိဘူးမကောင်းဘူးအဲ့ဒီမကောင်းတဲ့ခန္ဓာကိုယ်ကြီးတွေကနေပြီးတော့တဲ့ရခောနာကတရား၅မျိုးနဲ့သာတိုးပွားပြီးတော့နေတယ်ဆိုလို့ရှိရင်အနှစ်တွေကိုထုတ်ယူရရောက်တယ်တဲ့အမြင့်အမြတ်တရားတွေကိုညှစ်ထုတ်ပြီးတော့ယူရရောက်တယ်တရားဓမ္မများစက်ယုံနေအလုံးယုံနေမှာဆိုရင်အသုံးမကျလို့ဆိုပြီးတော့စွန့်ပစ်ပစ္စည်းတွေမရှိဘူးလားဦးဇင်းတို့တို့ရဲ့ခန္ဓာကိုယ်လည်းပဲတကယ်တော့စွန့်ပစ်ပစ္စည်းပဲနော်အချိန်တန်လို့မို့ခန္ဓာကိုယ်ကနေပြီးတော့အသက်ဇီဝင်ချုပ်သွားပြီဆိုရင်ဒီခန္ဓာကိုယ်ကိုမက်မောလို့တွေ့တာလို့ဆိုပြီးတော့မိသားစုကသိထားတာရှိလားမရှိဘူးနော်တရားတရားများမှာဆိုလို့ရှိရင်တရားဓမ္မများအပြင်မှာကိစ္စဖြစ်ခဲ့တယ်ဆိုရင်အိမ်ထဲတောင်မသွင်းတော့ဘူးနော်မှန်ပါဗျာအဲ့ဒါကြောင့်မို့ဒီခန္ဓာကိုယ်ဟာလည်းပဲစွန့်ပစ်ပစ္စည်းပဲမှန်ပါဗျာစက်ယုံနေအလုံးယုံနေမှာစွန့်ပစ်ပစ္စည်းတွေဆိုတာရှိတယ်အဲ့ဒီစွန့်ပစ်ပစ္စည်းတွေကနေပြီးတော့စိတ်နေရွှေတွေများရအောင်ရှာနိုင်ရင်ဒီပုဂ္ဂိုလ်လူတော်ပဲပေါ့နော်ဦးဇင်းတို့တွေလည်းပဲဒီအတိုင်းပဲစွန့်ပစ်ပစ္စည်းဖြစ်တဲ့ဟောဒီခန္ဓာကိုယ်တွေကယခုနကပြောတဲ့တရား၅မျိုးပေါ့ယခုပြောမဲ့တရား၅မျိုးတိုးပွားပြီးတော့နေမယ်ဆိုရင်အလွန်တရာချီးမွမ်းစရာကောင်းတဲ့ပုဂ္ဂိုလ်ဆိုပြီးတော့မပြောနိုင်ဘူးလားပြောနိုင်တယ်ဒါဖြင့်အဲ့ဒီတရား၅မျိုးကဘာတွေတော့ဆိုလို့ရှိရင်ကတ္တမယိပင်စာယိတတ္တယဟောတတိသီလေနဟောတတိဒုတေနဟောတတိစာကေနဟောတတိပညာယဟောတတိတရား၅မျိုးဆိုတာနံပါတ်1ယုံကြည်မှုတရားတရားနံပါတ်2ကကိုချင်းသီလတရားနံပါတ်3အကြအမြင်သုတ္တတရားနံပါတ်4စွန့်ကြဲပေးကမ်းမှုသဘောတရားနံပါတ်5အသိဉာဏ်ပညာတရားတဲ့စုစုပေါင်းဘယ်နှမျိုးလဲတော့5မျိုးအဲ့ဒီ5မျိုးတွေကနံပါတ်1ယုံကြည်မှုတရားတရားပြောကြည့်ပါပါလေတော့တရားတရားဆိုတာကဖရာတရားတန်ခါကံကံရဲ့အကျိုးကိုယုံကြည်တာဒါကမှတရားတရားအစစ်အမှန်နော်မှန်ပါဗျာဟိုလူပြောလည်းပဲယုံတယ်ဒီလူပြောလည်းပဲယုံတယ်ပြောသမျှခေါင်းငိမ့်ပြီးတော့ယုံတာတရားတရားအစစ်မှန်ဟုတ်ကဲ့လားဟုတ်ပါဗျာဘုမှဆိုကြပါတော့ဘာသာကြားတွေသူတို့ကိုးကွယ်ပြီးတော့နေတဲ့ဘာသာသူတို့မယုံကြဘူးလားဟုတ်တာမဟုတ်တာအပါထားသူတို့ယုံပြီးတော့နေကြတာပဲအဲ့ဒါမျိုးယုံနာကိုတရားတရားလို့ပြောလို့ရလားမရဘူးစာကပြောတာကအဲ့ဒါမျိုးကိုမိစ္ဆာဓိမောက္ခတဲ့မာယွင်းပြီးတော့ဆုံးဖြတ်မှုပဲတရားတရားအစစ်မှန်မဟုတ်ဘူးတရားတရားအစစ်မှန်ဆိုတာကတရားဓမ္မများဘုရားယုံကြည်တာတရားယုံကြည်တာတန်ခါယုံကြည်တာကံကံရဲ့အကျိုးကိုယုံကြည်တာကိုကိုပဲပြီးတော့နေတဲ့မြတ်စွာဘုရားဟာဆိုလို့ရှိရင်တကယ်ကိုနော်သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်နဲ့ပြည့်စုံပြီးတော့နေတယ်နော်လေးအသိချင်းတဲ့ကဘာတသိန်းပါရမီဖြည့်ပြီးတခါတော့အလွန်တရာထူးမြတ်တဲ့တပ္ပညုတဉာဏ်ကြီးကိုရရှိပြီးတော့ထားတယ်အရဟတမေဉာဏ်ကြီးကိုရရှိပြီးတော့ထားတယ်ဆိုပြီးတော့ဘုရားဂုဏ်ကြီးကိုယုံကြည်တာမျိုးဒါမျိုးကိုခေါ်တယ်တရားကိုယုံကြည်တယ်ဆိုတဲ့နေရာမှာဟောဒီတရားဟာဆိုရင်တကယ်ကြင့်ကြံတဲ့ပုဂ္ဂိုလ်ဆိုလို့ချင်းတကယ်ကိုကောင်းကျိုးပေးမှာပဲဆိုပြီးတော့ဒီလိုယုံကြည်တာတရားကိုယုံကြည်တာတန်ခါကိုယုံကြည်တယ်ဆိုလို့ချင်းတန်ခါဂုဏ်တော်တွေကိုယုံကြည်တယ်ဟ
ဟောဒီတန်ဃာတွေဟာဆိုရင်သုပ္ပတိပန္နတာဂုံစသည်အပြင်ပြည့်စုံပြီးတော့နေတယ်ဆိုပြီးတော့ဒီလိုယုံကြည်တာကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုပြီးတော့ဒီလိုယုံကြည်တာမျိုးကမှတရားဓမ္မများတရားတရားအစေနော်အဲ့ဒီလိုတရားတရားတွေနဲ့တိုးပွားပြီးတော့နေဖို့လိုအပ်တယ်ပြီးခဲ့တဲ့နှစ်တုန်းကဘုရားတရားသံဃာကိုကောင်းကောင်းမယုံကြည်ခဲ့ဘူးဆိုရင်ဒီနဲ့ပို့ပြီးတော့ယုံကြည်ဖို့လိုအပ်တယ်ဒီတရားတရားတိုးပွားပြီးတော့လာဖို့လိုအပ်တယ်ပြီးခဲ့တဲ့လတုန်းကပြီးခဲ့တဲ့ရက်တုန်းကဘုရားတရားသံဃာကိုကြည်ညိုမှုတရားတရားတွေနဲပြီးတော့နေခဲ့တယ်ဆိုရင်ဒီနေ့ပို့ပြီးတော့တိုးလာဖို့လိုအပ်တယ်အဲ့ဒီလိုတိုးလာမှအကျိုးရှိတဲ့အပြစ်ကင်းတဲ့ကြီးပွားတိုးတက်ခြင်းပဲလို့မြတ်စွာဘုရားကမိန့်ကြားတယ်ဟောဒီတရားတရားဆိုတာကတရားဓမ္မများကုသိုလ်တရားအားလုံးရဲ့တကားပေါင်းနဲ့တူတယ်အတွင်းထဲကိုဝင်ရင်လည်းဆိုရင်တကားပေါက်တို့ဘာလို့ကနေပြီးတော့ဖြတ်တန်းဝင်ရတယ်လို့ပဲကုသိုလ်တရားတွေမှန်သမျှဟာတရားတရားကနေပြီးတော့ဖြတ်တန်းသွားရတယ်နော်ဆိုကြပါစို့တရားဓမ္မများဒါနကုသိုလ်ပြုတယ်တရားတရားမရှိဘဲနဲ့ပြုလို့ရမလားမရဘူးဒီလိုလူတိုင်းလိုက်မယ်ဆိုလို့ရင်ငါအတွက်ကောင်းကျိုးရမှာဟဲ့ဆိုပြီးတော့ဒီလိုသိပြီးတော့တရားတရားပါမှာဒါနကုသိုလ်ဆိုတာဖြစ်တယ်ထို့တူပဲသီလစောင့်တည်တယ်ဆိုရင်တရားဓမ္မများတရားတရားမပါဘဲနဲ့သီလကုသိုလ်ဖြစ်မလားမဖြစ်နိုင်ဘူးသီလစောင့်တည်တယ်ဆိုလို့ရင်ငါဘဝတန်တရားမှာကောင်းကျိုးရမှာဆိုပြီးတော့ဒီလိုသိပြီးတော့စောင့်တည်လို့လားတရားတရားရှိလို့လားသီလကုသိုလ်ဆိုတာဖြစ်တယ်ထို့တူပဲဘာဝနာကမ္မဋ္ဌာန်းစီးပြန်တဲ့ကုသိုလ်ကောင်းမှုတရားတရားမရှိဘဲနဲ့ဖြစ်ပါမလားမဖြစ်ဘူးဒါကြောင့်မို့တရားတရားတိုးပွားဖို့လိုအပ်တယ်တရားတရားများရှိတယ်ဆိုရင်ဒီပုဂ္ဂိုလ်ဟာကုသိုလ်များတိုးပွားမှာဒီလိုဆိုလိုတာနော်ဘုဇင်တို့တရားဓမ္မများကြားဘူးကြမှာပါဒီတရားတရားနဲ့ပတ်သက်ပြီးတော့စာကဘယ်လိုပြောလို့ဆိုရင်တာဟတဝိဒဗီဇာနိဝိယဓာတ်ထပ်ပါတရားတရားဆိုတာလက်နဲ့တူတယ်လက်မရှိတဲ့ပုဂ္ဂိုလ်ယရနာတွေဘလောက်ကြီးထွက်ပြီးတော့နေတဲ့ကြောက်တောင်ရောက်ယရနာတွေကိုကျုံယူလို့ရပါမလားမရဘူးနော်အဲ့တော့တရားဓမ္မများသာသနာဆိုတာကယရနာတွေအလွန်တရာထွက်ပြီးတော့နေတဲ့ကြောက်တောင်ကြီးနဲ့တူတယ်ပေါ့သာသနာနဲ့ဘလောက်ကြီးကြုံဒီပုဂ္ဂိုလ်တူတယောက်ဟာဆိုရင်တရားတရားမှမရှိဘူးဆိုရင်ဟောဒီသာသနာကိုအကြောင်းပြုပြီးတော့သူကုသိုလ်ရပါမလားမရဘူးဒါကြောင့်မို့တရားတရားဟာလက်နဲ့တူတယ်နောက်တစ်ခါဟောဒီတရားတရားဟာဆိုလို့ရှိရင်ပိုက်ဆံနဲ့တူတယ်ပိုက်ဆံမရှိတဲ့ပုဂ္ဂိုလ်နော်ဈေးထဲဝင်ပြီးတော့သွားတယ်ဈေးထဲမှာဆိုလို့ရှိရင်ပစ္စည်းဥစ္စာတွေဖွဲ့ရာဖြန့်ခင်းပြီးတော့ထားတယ်လက်ထဲမှာပိုက်ဆံမှမရှိဘူးဆိုရင်ကိုလိုချင်တဲ့ပစ္စည်းဥစ္စာတွေဝယ်လို့ရမလားမရဘူးเนาะအဝတ်အစားလည်းဝယ်လို့မရဘူးအသုံးဆောင်လည်းဝယ်လို့မရဘူးဘာညာဖန်စီပစ္စည်းတွေဘာလို့လည်းဝယ်လို့မရဘူးဘာလို့လဲဆိုရင်လက်ထက်မှာပိုက်ဆံမရှိလို့အဲ့တော့ဦးဇင်းတို့တရားဓမ္မများသာသနာဆိုတာကလည်းပဲအဲ့ဒီတိုင်းပဲတဲ့ပစ္စည်းများစွာဖြန့်ခင်းပြီးတော့ထားတဲ့ဈေးရုံကြီးနဲ့တူတယ်ဟာဒီသာသနာဈေးရုံကြီးတွေကိုဝင်တယ်ဆိုရင်တရားတရားတွေဟူသောပိုက်ဆံမှမရှိဘူးဆိုလို့ရှိရင်ယခုနကသာသနာနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုလဲယူလို့ဝယ်ယူလို့မရနိုင်ဘူးဒါနကုသိုလ်ဝယ်ယူလို့မရနိုင်ဘူးသီလကုသိုလ်ဘာဝနာကုသိုလ်ဝိပဿနာကုသိုလ်ဘာဝညာမရနိုင်ဘူးနောက်တစ်ခုကျတော့ဒီတရားတရားဟာဆိုရင်တရားဓမ္မများမျိုးစေ့နဲ့တူတယ်တဲ့။ဘာနဲ့တူတာလဲတော့မျိုးစေ့နဲ့တူတာနော်မျိုးစေ့ရှိမှအပင်ပေါက်အောင်စိုက်လို့ရမှာတရားတရားတွေဟူသောမျိုးစေ့ရှိမှကုသိုလ်အပင်တွေပေါက်နိုင်တယ်ဆိုပြီးတော့ဒီလိုဆိုတာဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများပုဂ္ဂိုလ်တိုးတယောက်မှာဆိုရင်ကုသိုလ်တရားတွေရဖို့ဆိုတာတရားတရားအရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒီလိုတရားတရားမျိုးနဲ့တိုးပွားပြီးတော့နေဖို့လိုအပ်ပါတယ်တဲ့ဒါနံပါတ်1ပေါ့
နာမနဲ့တိုးဝါရမယ်တရားကတရားရမများကိုချင်းတီလာတရားဘာတရားလဲတော့ကိုချင်းတီလာတရားမတိုးပွားလို့လည်းပဲမရဘူးဒီညမှာတရားရမများတီလာဆိုတာဘဝမှာအေးချမ်းစေတတ်တဲ့သဘောတရားဒါကိုတီလာလို့ခေါ်တယ်တီတလလို့ခေါ်တယ်ပါဠိရလားဟောဒီတီလာကိုစောင့်နေထားစောင့်မယ်ထိမ့်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဘဝမှာအေးချမ်းတယ်ပေါ့ဆိုလိုတာကဥစဉ်တို့တရားရမများသူများအသက်ကိုတတ်တဲ့ပုဂ္ဂိုလ်တရားဘဝမှာနေထိုင်ရတာအေးချမ်းမှုရှိပါမလားမရှိဘူးဆိုကြပါစို့လူသားမှုတစ်ခုကိုကျူးလွန်ထားအဲ့ဒီပုဂ္ဂိုလ်သူ့ရဲ့လူသားမှုကျူးလွန်ထားတာကိုသူများကမမြင်အောင်တော့သူ့ရဲ့စိတ်ထဲမှာကအမြဲတမ်းပူပန်ပြီးတော့နေရငါမှုဟာပေါ်မြန်ပေါ်သွားလေမလားဘယ်သူမြန်တိသွားလေတလည်းမသိဘူးဘယ်ချိန်မြန်ရဲကနေပြီးတဲ့ခါကျတော့နော်လက်ကောက်လာပြီးတော့စွတ်ပေးလိမ့်မယ်မသိဘူးဘယ်ချိန်မြန်အိမ်တကားထောက်လာခောက်လိမ့်မယ်မသိဘူးဆိုပြီးတော့ဒီလိုပူပန်ပြီးတော့နေရတကယ်ပေါ်လွင်ပြီးတော့သွားပြီသူ့အမှုပေါ်သွားပြီဆိုရင်ယုံရောက်ဂတ်ရောက်အချုပ်ရောက်အနှောင်ရောက်နေဟောသူ့ဘဝမပူရဘူးလားပူရတယ်နော်မိသားစုနဲ့ကွဲရတယ်မိဘတွေနဲ့ကွဲရတယ်နော်သားသမီးတွေနဲ့ကွဲရတယ်သူ့အပူသူတွေမကဘူးသူနဲ့ဆက်ဆက်တဲ့မိသားစုတွေပါမပူရဘူးလားပူရတယ်နီးဆိုတာတရားရမများနီးစပ်တဲ့ပုံကိုယ်တွေလည်းပဲအပူဟတ်တာပဲနော်အဲ့ဒီတော့ဆိုကြပါစို့အဲ့ဒါကိုချင်းတီလာမရှိဘူးဆိုရင်အဲ့ဒီလိုအပူအလောင်နေနဲ့နေရတတ်တယ်ပေါ့ဒါနမူနာပြောတာနော်ကဲကိုချင်းတီလာရှိသွားပြီသူများအသက်ကိုလုံးဝမတတ်ဘူးဆိုရင်ရခေါနာကအပူတွေသူ့မှာရှိသေးလားမရှိတော့ဘူးအေးချမ်းသွားတယ်ဒီလိုပေါ့နော်ကိုချင်းတီလာမရှိတဲ့ပုံကိုယ်တွေကြုံတွေ့ရမယ်အပူတရားတွေကိုချင်းတီလာရှိတဲ့ပုံကိုယ်တွေမပူရတော့ဘူးနောက်ဘဝတန်တရားမှာဆိုလို့ချင်းလည်းပဲကိုချင်းတီလာမရှိတဲ့ပုံကိုယ်တွေအပယ်စင်းရခံပြီးတော့အမလေးအလူလေးဆိုပြီးတော့ပူပန်ရကိုချင်းတီလာပြည့်စုံပြီးတော့သွားပြီဆိုရင်မပူပန်ရတော့ဘူးဒါကြောင့်မို့တီလာဆိုတာကတရားရမများအဓိပ္ပာယ်ကအေးချမ်းစေတတ်သောသဘောတရားနော်မှန်ပါဗျာတီလာကိုထိမ့်သိမ့်တဲ့အတွက်ဒီပုဂ္ဂိုလ်တွေဟာဘဝမှာအေးအေးချမ်းချမ်းနေရလိမ့်မယ်လို့ဒီလိုဆိုလိုတာမှန်ပါဗျာနောက်တီလာရဲ့အဓိပ္ပာယ်တွေလည်းပဲရှိပါသေးတယ်တီလာဆိုတာကနော်ဥပဒါရဏစောင့်ထားတတ်တယ်ဟောဒီတီလာကိုစောင့်ထိန်တယ်ဆိုလို့ချင်းသူ့ရဲ့တဏ္ဍာမှာကုသိုလ်တရားတွေများစွာတည်တယ်စသည်အပြင်အဓိပ္ပာယ်တွေများစွာရှိတယ်အဲ့တော့အဲ့ဒီကိုချင်းတီလာတရားဆိုတာလည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်နော်မှန်ပါဗျာကျုံလို့မို့ပြောတော့ပြောကြသေးတာပေါ့တို့တွေတီလာစောင့်တည်ကြတဲ့အခါမှာဆိုတာလွယ်ပြီးတော့နေတာရှိတယ်ဆိုကြပါစို့ပါဏာတိပါဒဝေရမဏိတိခာပရံသမာဓိယာမိဆိုတယ်အဲ့ဒါပြီးတော့ဘာဆိုတော့အာဒိဏဒါနာဝေရမဏိတိခာပရံသမာဓိယာမိအဲ့ဒီလိုဆိုတယ်ဆိုရင်တရားဓမ္မများမှားတယ်နော်ဆိုရမှာကအာဒိဏဒါနာလို့ဆိုရမှာဘယ်လိုဆိုရမှာတော့အေးအာဒိဏဒါနာလို့အဲ့ဒီလိုမစုံမိစေနဲ့နော်မှန်ပါဗျာအာဒိဏဒါနာဆိုတာနဲ့အာဒိဏဒါနာဆိုတာနဲ့ဘယ်လိုကွာတော့ဆိုတော့အတန်လေးတစ်ခုပြောင်းသွားတာနဲ့တပြိုင်နက်အဓိပ္ပာယ်ကျတော့လုံးဝပြောင်းပြန်ကြီးဖြစ်သွားတယ်မှန်ပါဗျာအာဒိဏဒါနာဆိုလို့ရှိရင်အာဒိဏဆိုတာကသူတော်ဘာတို့မပေးတဲ့ပစ္စည်းဥစ္စာကိုဒါနပေးကမ်းခြင်းကနေပြီးတော့ဝေရမဏိတိခာပရံရှောင်ကျင်ပါတယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားသူတော်ဘာတွေမပေးတာကိုပေးခြင်းကရှောင်ကျင်ပါ၏ဆိုဒီလိုဖြစ်သွားနော်မှန်ပါဗျာအာဒိဏဒါနာဆိုတာကြမှာအာဒိဏအာဒါနအာဒိဏဆိုတာကသူတစ်ပါးတွေမပေးတာကိုအာဒါနယူခြင်းကနေပြီးတော့ဝေရမဏိရှောင်ကျင်ပါ၏ဆိုပြီးတော့ဒီလိုပြောင်းပြန်ဖြစ်သွားတယ်နော်အာဒိဏဒါနာသူတစ်ပါးတွေမပေးတာကိုပေးခြင်းကရှောင်ကျင်ပါ၏လို့ဒီလိုဆိုချင်တာမဟုတ်ဘူးတို့တွေဆိုချင်တာကဟုတ်တယ်မလားတို့တွေဆိုချင်တာကအာဒိဏဒါနာဝေရမဏိတိခာပရံသမာရိယာမိသူတစ်ပါးတွေမပေးတာကိုယူခြင်းကရှောင်ကျင်ပါ၏
သူတော်ဘာတွေမပေးတာကိုမတရားယူခြင်းကနေပြီးတော့ရှောင်ကျင်ပါ၏ဆိုပြီးတော့ဒီလိုဆိုခြင်းတာအဲ့လိုဆိုခြင်းပေမဲ့အဒိဏဒါနာဆိုတော့အဓိပ္ပာယ်ကလွဲပြီးတော့မသွားဘူးလားသွားတယ်အဲ့ဒါလေးတွေကိုသီလယူတဲ့ခါကျတော့တတိထားပြီးတော့နော်ဆိုကြဖို့လိုအပ်တယ်အဒိဏဒါနာဝေရမဏိတိခါပဒံသမာဓိယာမိဆိုပြီးတော့ဒီလိုမှန်မှန်ကန်ကန်ဆိုတတ်ဖို့လိုအပ်တယ်ပေါ့နော်ကဲဒါကတော့ကြုံလို့မို့ပြောတာပါအဲ့တော့မိမိတို့တည်းဘဝမှာနေမယ်ဆိုလို့ရှိရင်အဲ့ဒီလိုကိုချင်းတီလာတရားနဲ့လည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်တဲ့စုပ်ယုပ်ပြီးတော့မသွားရဘူးနော်မှန်ပါဗျာဆိုကြပါစို့တစ်နှစ်ကုန်သွားပြီဆိုလို့ရှိရင်စဉ်းစားပြီးတော့ကြည့်ရမှာပေါ့ငါဒီတစ်နှစ်ကိုချင်းတီလာတရားတွေဘာတွေများတိုးပွားပြီးတော့လာခဲ့သလဲအရင်နှစ်တုန်းကအနေထားနဲ့ဘယ်လိုရှိသလဲစဉ်းစားပြီးတော့ကြည့်အရင်နှစ်တုန်းကဥပုပ်တွေဘာတွေကောင်းကောင်းမဆောင်ခဲ့ဘူးဒီနှစ်မှာဆိုရင်ဥပုပ်တွေဘာတွေကောင်းကောင်းဆောင်ခဲ့မိတယ်အရင်နှစ်တုန်းကဆိုရင်ဝါရင်းမှာဥပုပ်ပေါင်း73ခုရှိတဲ့ထဲကနော်9ခုလောက်ဆောင်ခဲ့ရတယ်9ရက်လောက်ဆောင်ခဲ့ရတယ်ဒီနှစ်မှာဆိုလို့ရှိရင်ဟာ10ရက်လောက်ဆောင်ခဲ့ရတယ်10ရက်လောက်ဆောင်ခဲ့ရတယ်ဆိုတော့ဒါဆိုရင်တိုးပွားတာလေလို့ဆိုပြီးတော့ဒီလိုပြောရမှာပေါ့ဒါနမူနာပြောတာပေါ့နော်အဲ့တော့9ပါးသီလပဲဖြစ်ဖြစ်10ပါးသီလပဲဖြစ်ဖြစ်9ပါးသီလပဲဖြစ်ဖြစ်မိမိတို့ဘဝမှာတိုးပွားပြီးတော့နေဖို့လိုအပ်တယ်နံပါတ်3ကတော့တရားဓမ္မများတုတ္တာတဲ့အကြာအမြင်တုတ္တတရားဘာတရားတွေတော့အေးအကြာမြင်တုတ္တတရားလဲတိုးပွားနေဖို့လိုအပ်တယ်ခေတ်ကာလကြီးကတရားဓမ္မများဒီနေ့နဲ့နှစ်ဖန်နဲ့မတူဘူးဒီလနဲ့နောက်လနဲ့တူလားဒီနှစ်နဲ့နောက်နှစ်တူလားအမြဲတမ်းပြောင်းလဲပြီးတော့နေတာအဲ့ဒါအမြဲတမ်းအမိလိုက်ဖို့လိုအပ်တာပေါ့နော်တည်င်းတွေကြည့်ဖို့လိုအပ်တယ်တည်င်းစာတွေဖတ်ဖို့လိုအပ်တယ်ဂျာနယ်တွေဖတ်ဖို့လိုအပ်တယ်နော်အဲ့ဒီလိုကိုကနေပြီးတော့အကြအမြင်ဘုဒ္ဓတရှိတဲ့ခါမှတရားဓမ္မများအမှားအမှန်ကိုခွဲခြားဝေဖန်တတ်မှာဟုတ်တယ်မလားကိုကအကြအမြင်တုတ္တမှမရှိဘူးဆိုလို့ရှိရင်တော့သူများပြောသမျှအကုန်လုံးအမှန်ကြီးပဲအောင်းမိတ်ပြီးတော့နေမှာကိုညံမပါတော့ဘူးပေါ့နော်အကြအမြင်တုတ္တဆိုတဲ့နေရာမှာစီးပွားရေးနဲ့ပတ်သက်ပြီးတော့အကြအမြင်တုတ္တရှိဖို့လိုအပ်တယ်စီးပွားရေးနဲ့ပတ်သက်ပြီးတော့အကြအမြင်တုတ္တမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်စီးပွားရေးလုပ်တယ်ဆိုရင်တရားဓမ္မများအညာမမီဘူးလားမိတာပဲနော်ထို့တူပဲဦးဇင်းတို့တရားဓမ္မများဘာသာရေးနဲ့ပတ်သက်ပြီးတော့လည်းပဲအကြအမြင်တုတ္တရှိဖို့မလိုအပ်ဘူးလားအေးဘာသာရေးနဲ့ပတ်သက်ပြီးတော့အကြအမြင်တုတ္တမရှိဘူးဆိုလို့ရှိရင်လည်းပဲဟောဘာသာရေးနဲ့ပတ်သက်မယ်ဆိုရင်အညာမိမှာပဲနော်လောကမှာရှိပြီးတော့နေတဲ့ကမ္ဘာပေါ်မှာရှိပြီးတော့နေတဲ့ဘာသာကြီးတွေအားလုံးအတူတူပါပဲဒီလိုလုံးပြီးတော့ချချင်ကြတာပေါ့နော်တကယ်ကတော့ဥစဉ်တို့တရားဓမ္မများတူရဲ့လားမတူဘူးနော်ဘာသာကြီးတွေကိုတီထောင်ပြီးတော့သွားတဲ့ပုံကိုယ်တွေအတူတူပါပဲဆိုပြီးတော့တဒန်းလေးစားထားခြင်းလို့ရမလားမရဘူးဥစဉ်တို့မြတ်စွာဘုရားကလေးအသိဉာဏ်နဲ့ကဘာတသိမ့်ပါရမီဖြည့်ပြီးတော့မှထူးမြတ်တဲ့ဉာဏ်တွေကိုထိုးထွင်းပြီးတော့သိပြီးတော့မှဟောထားတာနော်ဟောဘာသာမှန်သမျှအတူတူပါပဲဆိုပြီးတော့လုံးထွေးပြီးတော့စတုမတူမှွေသလိုမှွေလိုက်မယ်ဆိုလို့ရှိရင်သဘာဝကြမလားမကြနိုင်ဘူးအဲ့ဒါအကြမြင်တုတ္တမရှိဘူးဆိုလို့ရှိရင်သူများတွေပြောတဲ့စကားရော့ရောင်းပြီးတခါတော့ယုံကြည်ပြီးတော့သွားလိမ့်မယ်နော်ဒါဥစဉ်တို့တွေကသူများဘာသာကိုဘယ်လိုပြောမလဲဖိနှိပ်ဖို့ပြောတာမဟုတ်ဘူးအထင်သေးဖို့ပြောတာမဟုတ်ဘူးဒါသိဖို့ပြောတာပေါ့ဘာသာရေးနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းဘုဒ္ဓတွေရှိဖို့လိုအပ်တယ်ဓမ္မစာဆောင်တွေဖတ်ဖို့လိုအပ်တယ်နော်တရားပွဲတွေဘာတွေနာဖို့လိုအပ်တယ်တရားနာရတောင်းမှတရားဓမ္မများမိမိတို့တွေကအသိဉာဏ်ဘုဒ္ဓရှိမှအမှားမှန်ခွဲခြားဝေဖန်တတ်မှာအဲ့လိုအကြမြင်တုတ္တမှမရှိဘူးဆိုလို့ရှိရင်ပလင်မောကဟောသမျှအကုန်လုံးအမှန်ကြီးပဲဆိုပြီးတော့ဒီလိုလည်းပဲမှတ်မသွားနိုင်ဘူးလားမှတ်သွားနိုင်တယ်နော်ဒါကြောင့်မို့အဲ့ဒါတွေကလည်းပဲတရားဓမ္မများစဉ်းစားပြီးတော့ကြည့်ဖို့လိုအပ်တယ်ဒါကြောင့်မို့အကြအမြင်တုတ္တတရားရှိဖို့လိုအပ်တယ်တဲ့မြတ်စွာဘုရားကမြတ်စွာဘုရားကဆိုတဏှာမှာဘလို့တောင်ဟောကြားထားတော့ဆိုရင်အပတုဒာယံပုရိသောပလိပတ္တောဝစီရတိမန္တဏိတသဝတ္တန္တိပညာတတနာဝတ္တိပုဂ္ဂိုလ်တူတယောက်အတ္တကြီးပြီးတော့လာတယ်
အကြမြင်တုတ္တတရားတိုးပွားပြီးတော့မလာဘူးအသိဉာဏ်ပညာတွေတိုးပွားပြီးတော့မလာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ကြီးခြင်းဟာတဲ့နွားကြီးရဲ့အသက်ကြီးခြင်းနဲ့အတူတူပဲတဲ့နော်မှန်ပါဗျာဘာရဲ့အသက်ကြီးခြင်းနဲ့တော့အေးတရားဓမ္မများနွားတွေကျွဲတွေများဆိုရင်အသက်ကြီးလာပြီဆိုလို့ရှိရင်အသားပဲတိုးတာနော်အသားဖော်သမားတွေမျက်စိကြဖို့အသားပဲတိုးတယ်သူ့မှာအကြမြင်တုတ္တတိုးရလားတိုးပါဘူးအသိဉာဏ်ပညာတိုးရလားမတိုးဘူးဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမြတ်စွာဘုရားကမိန့်ကြတာပုဂ္ဂိုလ်တရားအတ္တသာကြီးပြီးတော့လာတယ်အကြမြင်တုတ္တတရားကတိုးပွားပြီးတော့မလာဘူးအသိဉာဏ်ပညာတရားတွေတိုးမလာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်နွားကြီးနဲ့အတူတူပဲတဲ့ဒီလိုမိန့်ကြားထားတယ်ဒါကြောင့်မို့မိမိတို့တွေလောကမှာနေကြမယ်ဆိုရင်မျက်စိဖွင့်ပြီးတော့နားဆွင့်ပြီးတော့လောကီရေးရာနဲ့ပတ်သက်ပြီးတော့လည်းပဲအကြမြင်တုတ္တတရားတွေပြည့်စုံပြီးတော့နေဖို့လိုအပ်တယ်ဘာသာရေးနဲ့ပတ်သက်ပြီးတော့လည်းပဲအကြမြင်တုတ္တတရားတွေတိုးပွားပြီးတော့နေဖို့လိုအပ်တယ်အဲဒီလိုတုတ္တတရားတွေတိုးပွားရမှာတဲ့ဒါနံပါတ်3ပေါ့နော်နံပါတ်4တရားဓမ္မများစာခတရားစွန့်ကြဲပေးကမ်းလှူဒန်းခြင်းသဘောတရားဟောလိုလှူဒန်းပေးကမ်းခြင်းသဘောတရားဆိုတာလည်းပဲတိုးပွားပြီးတော့နေဖို့လိုအပ်တယ်နော်အဲ့တော့တိုးပြီးတော့လှူနိုင်အောင်ကြိုးစားရမှာပြီးခဲ့တဲ့လတုန်းက1000လောက်လှူဒန်းနိုင်တယ်ဆိုလို့ရှိရင်နောက်လ2000လောက်လှူဒန်းနိုင်အောင်နောက်လ3000လောက်လှူဒန်းနိုင်အောင်ပြီးခဲ့တဲ့နှစ်က3သိန်းလောက်လှူဒန်းနိုင်တယ်ဆိုရင်နောက်နှစ်မှာဆိုရင်2သိန်းလောက်လှူဒန်းနိုင်အောင်နောက်နှစ်မှာဆိုရင်3သိန်းလောက်လှူဒန်းနိုင်အောင်ဒီလိုတိုးပြီးတော့လှူဒန်းနိုင်အောင်ကြိုးစားရမယ်အဲ့ဒါကိုတရားဓမ္မများစာခတရားလို့ခေါ်တယ်။ဘာတရားလဲတော့အဲ့လိုစွန့်ကြဲလှူဒန်းပေးကမ်းခြင်းနဲ့လည်းပဲမိမိတို့ဘဝမှာတိုးတက်အောင်ကြိုးစားရမယ်။အဲ့လိုတိုးပွားပြီးတော့နေလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကအပြစ်ကင်းတဲ့တိုးပွားခြင်းပဲ။အနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတဲ့ကနေပြီးတော့အနှစ်တွေကိုထုတ်ပြီးတော့ယူရရောက်တယ်ဒီလိုဆိုလိုတာနော်။နောက်ဆုံးတစ်ခုကတော့တရားဓမ္မများပညာတရားတဲ့။ဘာတရားလဲတော့ပညာတရားဆိုကြပါစို့တန်းကြောင်းသူငယ်ကြီးကလေးသူငယ်ကြီးနော်တစ်နှစ်တည်းမှန်မှန်တက်ပြီးတော့နေဖို့လိုအပ်တယ်။တစ်နှစ်လာလည်းပဲဒီတမ်းပဲထိုင်ရတယ်တစ်နှစ်လာလည်းပဲဒီဆရာမနဲ့ပဲတွေ့ရတယ်တစ်နှစ်လာလည်းပဲဒီစာအုပ်နဲ့ပဲကင်ပြီးတော့နေရတယ်ဆိုရင်ဒါတိုးပွားတယ်လို့ပြောလို့ရမလားမရဘူးနော်ဒါမိမိတို့တွေပညာသင်ကြားကြတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းပညာတိုးပွားပြီးတော့နေအောင်ကြိုးစားရမှာလောကီရေးရာပညာပေါ့စီးပွားရေးတို့ဘာလို့လုပ်တဲ့ပညာတွေလည်းပဲထို့အတူပဲသင်တန်းတွေဘာတွေတက်ပြီးတော့တိုးပွားပြီးတော့နေအောင်မိမိတို့တွေကြိုးစားကြရမှာနော်ဒါကတော့လောကီကြီးပွားရေးတိုးတက်ရေးပညာကိုပြောတာပေါ့နော်ပညာမှမရှိဘူးဆိုလို့ရင်အဲ့ဒီလိုပညာမှမရှိဘူးဆိုရင်တရားဓမ္မများအဲ့ဒီပုဂ္ဂိုလ်အသက်ကြီးပြီးတော့လာတယ်ဆိုရင်ဆင်းရဲဒုက္ခမရောက်ရဘူးလားရောက်ရတယ်နော်လောကမှာစီးပွားရှာတယ်ဆိုတာကပညာနဲ့စီးပွားရှာမှပို့ပြီးတော့ချမ်းသာတယ်ခန္ဓာကိုယ်အင်အားကိုအသုံးချပြီးတော့စီးပွားရှာတာကြတော့မပင်ပန်းဘူးလားပင်ပန်းတယ်မြတ်စွာဘုရားကလည်းပဲဟိုအာလဝကတုတ်တန်တို့မှာဟောထားတယ်ပညာဇီဝိန်ဇီဝိတမာဟုတိဋ္ဌံဆိုနော်လောကမှာပညာနဲ့အသက်မွေးတာဟာအလွန်တရာမြင့်မြတ်တယ်တဲ့သက်တာတယ်ခန္ဓာကိုယ်အရင်းကြီးပြုတ်ပြီးတော့စီးပွားရှာတာမသက်တာဘူးပင်ပန်းလေဦးဇင်းတို့တွေဦးဇင်းတို့မြန်မာလူမျိုးတွေစဉ်းစားပြီးတော့ကြည့်ပေါ့ပညာတွေရှိကြသလားမရှိကြဘူးလားဆိုတာစဉ်းစားပြီးတော့ကြည့်ပေါ့ပညာတရားအားနည်းပြီးတော့နေတော့ပွင့်ပွင့်လင်းလင်းပြောရမယ်ဆိုရင်ပြောရမှာတော့အာနာနော်နိုင်ငံသားမှာသွားပြီးတော့အလုပ်လုပ်ကြတယ်ဆိုတော့တရားဓမ္မများပညာမပါတော့အောက်ခြေသိမ်းအလုပ်တွေမလုပ်ရဘူးလားဒီသုံးလုံးအလုပ်တွေလုပ်ရတာစနော်ဓာတ်ထီလို့ခေါ်ရတဲ့ရှင်စရာအလုပ်တွေလုပ်ရတယ်နော်ဒိန်ဂျရာလို့ခေါ်ရတဲ့ပါတော့အန္တရာယ်ရှိတဲ့လုပ်ငန်းတွေလုပ်ရတယ် difficult ပေါ့နော်အဲ့တော့ခက်ခဲကြမ်းတမ်းတဲ့အလုပ်တွေလုပ်ရတယ်ဆိုတာဒီသုံးလုံးအလုပ်တွေလုပ်ရတယ်အဲ့ဒါဘာမရှိလို့
ပညာအားနဲ့လို့ဒီလိုပြောရမှာပါတချို့ပုဂ္ဂိုလ်တွေနိုင်ငံခြားသွားပြီးတော့အလုပ်လုပ်ကြတယ်ပညာနဲ့သွားပြီးတော့လုပ်ကြတဲ့ပုဂ္ဂိုလ်များကျတော့ဟောအထက်ကနေပြီးတော့ချမ်းချမ်းသာသာတက်တက်တာမလုပ်ရဘူးလားလုပ်ရတယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမိမိတို့ရဲ့ဘဝမှာတက်တာခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်ဘာတရားတိုးပွားပြီးတော့နေဖို့လိုအပ်တော့ပညာတရားတိုးပွားပြီးတော့နေဖို့လိုအပ်တယ်ဒါကလေးလေးတွေတတိထားဖို့လိုအပ်တာပေါ့နော်ကလေးလေးတွေဆိုတာကတော့များသောအားဖြင့်စဉ်းစားတွေးခေါ်မှုမရှိတတ်ဘူးအဲ့တော့လူကြီးမိဘတွေကမိမိတို့ရဲ့ကလေးတွေကိုအဲ့လိုပညာအမွေကိုကောင်းကောင်းပေးဖို့လိုအပ်တယ်ဆိုတာဒီလိုလည်းပဲသိရမှာပေါ့နော်အဲ့တော့ပညာတတ်အောင်သင်ဖို့လိုအပ်တယ်တခါတရံဦးဇင်းတို့လူကြီးတွေကိုယ်တိုင်ကိုကပညာကိုတန်ဖို့မထားကြဘူးခုခေတ်မှာဆိုလို့ရှိရင်ဘွဲရပြီးတော့စိုက်ကားနင်းပြီးတော့နေရတဲ့ပုဂ္ဂိုလ်တွေအများကြီးပညာတတ်လည်းပဲအလကားပါဆိုပြီးတော့ဒီလိုပုံစံမျိုးပြောကြတာကြီးလည်းပဲမရှိတတ်ဘူးလားရှိတတ်တယ်နော်အဲ့ဒါမျိုးမဖြစ်စေနဲ့မိမိတို့တွေကမိမိတို့ရဲ့ကလေးသူငယ်လေးတွေကိုပညာတတ်အောင်သင်ကြားပေးဖို့လိုအပ်တယ်ကိုတို့တွေလည်းပဲပညာတိုးဝအောင်ကြိုးစားရမှာဒီလိုပေါ့နော်ပညာသင်ကြားတာနဲ့ပတ်သက်မဲ့ဆိုလို့ရှိရင်ရပ်မနေတာအကောင်းဆုံးပဲနော်ရပြီးတော့မနေနဲ့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီလိုနော်ဟိုသင်တန်းနေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီလိုတက်ပြီးတော့နေတာကောင်းတယ်ဟိုတချို့သင်တန်းမတက်ဘူးဆိုလို့ရှိရင်ဆိုကြပါစို့စီးပွားရေးလုပ်ကြတယ်ဆိုလို့ရှိရင်စီးပွားရေးပညာတွေတစ်ခုပြီးတစ်ခုရှိတာပဲဒါပြီးဒါဆိုဆက်ပြီးတော့ပညာနဲ့တိုးပွားပြီးတော့နော်တီထွင်တတ်တဲ့ပညာတွေတိုးပွားပြီးတော့နေတယ်ဆိုရင်လည်းမကောင်းဘူးလားကောင်းတယ်ရိုးကြီးလိုက်ပြီးတော့မနေရဘူးပေါ့ဒါကတော့လောကီကြီးပွားရေးပညာကိုပြောတာပါအတိကအဲ့တော့ဒီတဲ့ပို့ပြီးတော့ပြောမှဆိုရင်တရားဓမ္မများဝိပဿနာပညာဒါမျိုးတွေလည်းပဲမရှိဘူးလားစိတ်ဓမ္မဝင်ပြီးတော့တရားဓမ္မတွေဘာတွေအားထုတ်တယ်ကြိုးစားတယ်ပွားများတယ်နော်အဲ့တော့အဲ့ဒီလိုဝိပဿနာတွေတိုးပြီးတော့အားထုတ်နိုင်တယ်ပညာတွေတိုးပြီးတော့လာတယ်အနိစ္စပဲဒုက္ခပဲအနတ္တပဲဆိုပြီးတော့ဒီလိုသိပြီးတော့လာတယ်ဆိုရင်ဒါပညာအပြင်တိုးတက်တယ်ဆိုပြီးတော့ဒီလိုခေါ်တာပဲစုစုပေါင်းပေါင်းလိုက်တဲ့အခါကျတော့တရားဓမ္မများတရားဘယ်နှမျိုးလဲတော့5မျိုးနံပါတ်1ယုံကြည်မှုတရားတရားနံပါတ်2ကိုချင်းသီလတရားနံပါတ်3အကြာအမြင်သုတတရားနံပါတ်4စွန့်ကြဲပေကံမှုစာကတရားနဲ့နံပါတ်5အတိညာပညာတရားဘယ်နှမျိုးလဲတော့ဣမာယိကောဘိကဝေပင်စာယိဝတိယောဓမ္မနောရိယသာဝကောအရိယာယဝတိယဝတ္တိတာရတာယိသာဟောတိဝရတာယိသကာယတာယဟန်တို့ယခုပြောခဲ့တဲ့ဟောဒီကြီးပွားတိုးတက်မှု5မျိုးနဲ့ကြီးပွားတိုးတက်ရင်အဲ့ဒီပုဂ္ဂိုလ်ဟာအပြည့်ကင်းတဲ့ကြီးပွားတိုးတက်မှုနဲ့တိုးတက်ရာရောက်တယ်အနှစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အနှစ်တွေကိုညှစ်ပြီးတော့ထုတ်ယူရာရောက်တယ်ယုံညံလာတဲ့ဒီခန္ဓာကိုယ်ကြီးတွေကနေပြီးတော့အမြင့်အမြတ်တရားတွေကိုထုတ်ယူရာရောက်တယ်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်အဲ့တော့ကဦးဇင်းတို့တရားဓမ္မများဆိုကြပါစို့ယခုတစ်နှစ်တာကာလကုန်တော့မယ်ဆိုလို့ရှိရင်ဟောဒီကုံသွားတဲ့တစ်နှစ်ဟောဒီတရား5မျိုးဒုတဏ္ဍမှာတိုးလာသလားဆိုပြီးတော့စဉ်းစားဖို့မကောင်းဘူးလားကောင်းတယ်နော်ပြီးခဲ့တဲ့နှစ်ကရဲ့ယခုနှစ်ရဲ့ရှင်းပြီးတော့ကြည့်ရမယ်ဥပမာဆိုကြပါစို့1389ခုနှစ်ရဲ့1380ပြည့်နှစ်ရဲ့ရှင်းပြီးတော့ကြည့်ရမှာပေါ့1389ခုနှစ်တုန်းကငါတရားတရားနေခဲ့တယ်ဒီနှစ်တရားတရားတွေကပို့ပြီးတော့လာတယ်ဒါဆိုရင်ဝမ်းသာစရာပဲပေါ့နော်ကိုချင်းသီလတရားဆိုလို့ရှိရင်89ခုနှစ်တုန်းကသီလကိုကောင်းကောင်းမဆောင်ထိန်နိုင်ခဲ့ဘူး80ပြည့်နှစ်မှာသီလကိုကောင်းကောင်းဆောင်ထိန်နိုင်ခဲ့တယ်ခုနကပြောတဲ့အတိုင်း89ခုနှစ်တုန်းကဥပုပ်ကို9ဘက်လောက်ပဲဆောင်ထိန်နိုင်ခဲ့တယ်80ပြည့်နှစ်မှာဥပုပ်ဆောင်တာဆိုရင်သတင်း10ဘက်သတင်း10ဘက်လောက်ရတယ်ဆိုရင်ဒါတိုးတက်တယ်လို့ပြောရမှာပေါ့နော်မှန်ပါဗျာအကြမြင်တုဒ္ဒတရားဆိုလို့ရှိရင်လည်းပဲဒီအတိုင်းပဲ89ခုနှစ်နဲ့80ပြည့်နှစ်နဲ့စဉ်းစားရှင်းပြီးတော့ကြည့်ငါဘာတွေတိုးတက်လာတယ်
စွန်ကြက်ပေးကံလူတန်းမှုဆိုတာလည်းပဲရှင်းပြီးတော့ကြည်ရမှာပေါ့နော်89ခုနှစ်တုန်းကငါဘလောက်လူတန်းနိုင်ခဲ့တယ်ဟော80ပြည့်နှစ်မှာဆိုရင်ငါဘလောက်လူတန်းနိုင်ပြီစသည်အပြင်တိုးတက်ပြီးတော့နေဖို့လိုအပ်တယ်အသိဉာဏ်ပညာတရားဆိုလို့ရှိရင်လည်း89ခုနှစ်တုန်းကငါရိတ်တာစကန်းဝင်ပြီးတော့တရားအထုတ်တာဟော10ရက်ပဲ10ရက်စကန်းပဲဝင်နိုင်တယ်ဒီနှစ်တော့တစ်လတောင်ဝင်နိုင်တယ်ဆိုရင်တော့ဒါတိုးတက်တယ်ဆိုပြီးတော့ဒီလိုပြောရမှာပေါ့နော်အဲ့လိုတိုးတက်ပြီးတော့နေဖို့လိုအပ်တယ်ပေါ့တရက်ကုံသွားရင်တစ်လကုံသွားရင်တစ်နှစ်ကုံသွားရင်ဟောဒီတရား5မျိုးမိမိမှာတိုးပွားလေသလားဆိုပြီးတော့တရားဓမ္မများစရင်ရှင်းဖို့မလိုအပ်ဘူးလားဈေးရောင်းကြတဲ့ပုံကိုယ်ကြီးဆိုရင်ညနေဈေးသိမ်းတာနဲ့တပြိုင်နက်စရင်ဆိုတာမတွက်ရဘူးလားတွက်ရတာပဲနော်ကုမ္ပဏီတွေမှာဆိုလို့ရှိရင်လည်းပဲဒီတိုင်းပဲတရားဓမ္မများလာချုပ်ဆိုတာရှိတယ်နော်6လပတ်စရင်ချုပ်ဆိုတာရှိတယ်တစ်နှစ်ချုပ်ဆိုတာလည်းမရှိဘူးလားအဲ့တော့အဲ့ဒီဟာတွေကိုချုပ်ပြီးတော့ကြည့်ပြီးတခိုက်တော့အရင်နှီးကဘယ်လောက်ရှိတယ်အကျိုးအမြတ်ကဘယ်လောက်ရှိတယ်စသည်အပြင်သိရဟာဒီနှစ်တော့ရှုံးသွားပြီဆိုရင်ဒီလိုဆိုလို့ရှိရင်လည်းပဲဒါမျိုးလည်းပဲမရှိရဘူးလားရှိကြတာပဲနော်အဲ့တော့ဦးဇင်းတို့တရားဓမ္မများအဲ့ဒီလိုမှပြန်ပြီးမှစရင်မှပြန်ပြီးတော့တွက်ပြီးတော့မကြည့်ဘူးဆိုရင်ကိုရှုံးသလားအမြတ်သလားဆိုတာတောင်းမှသိပါမလားမသိဘူးဒါကြောင့်မို့စရင်ချုပ်ပြီးတော့ကြည့်ဖို့လိုအပ်တယ်ပေါ့စာကတရားလို့ခေါ်ရတဲ့သဘောတရားကိုဥတည်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်တုန်းကတသိန်းမိုးလူတန်းနိုင်ခဲ့တယ်ဒီနှစ်မှာတသိန်းမဲ့လူတန်းနိုင်တယ်ဆိုလို့ရှိရင်ဒါမကောင်းသေးဘူးအရင်တိုင်းပဲရှိပြီးတော့နေသေးတယ်နော်မှန်ပါဗျာမြတ်စွာဘုရားကတဏှာမှာမိန့်ကြားတာကဘယ်လိုပြောလို့ဆိုရင်တိတိံဘာဟံဘိက္ခဝေနဝနယာမိကုတလေတုတံမေတုဘဂေဝဟာနေကုသိုလ်တရားတွေနဲ့ပတ်သက်ပြီးတော့လာမယ်ဆိုလို့ရှိရင်တန့်နေတာကိုတောင်မှငါဘုရားကတဲ့မချီးမွမ်းဘူးတဲ့စုပ်ယုပ်သွားတယ်ဆိုရင်ဘယ်ချီးမွမ်းပါမလဲစီရင်ရှင်းကြပြီဆိုရင်တရားဓမ္မများ၃မျိုးထွက်နိုင်တယ်ဆုံးရှုံးသွားတာရဲ့တန့်ပြီးတော့နေတာရဲ့တိုးတက်ပြီးတော့လာတာရဲ့ဘယ်နှမျိုးရှိနိုင်နော်၃မျိုးရှိနိုင်တယ်ပေါ့နော်စီရင်ထဲမှာဆိုရင်အရှုံးပြနေတာရှိနိုင်တယ်အရင်မဲ့ဆိုပြီးတော့ပြနေတာရှိတယ်ပို့ပြီးတော့တိုးတက်ပြီးတော့လာတယ်ဆိုတာရှိနိုင်တယ်ပေါ့နော်အဲ့တော့ကုသိုလ်ရေးရာနဲ့ပတ်သက်ပြီးတော့လာမယ်ဆိုရင်မြတ်စွာဘုရားကတန့်နေတာကိုတောင်မှငါဘုရားမချီးမွမ်းဘူးတဲ့ရော့သွားတာဆိုရင်ဘယ်မှာချီးမွမ်းပါမလဲတရားသီလသုဒ္ဓဇာကပညာတရား၄မျိုးတရား၅မျိုးပြီးခဲ့တဲ့နှစ်ကနဲ့ယခုနှစ်နဲ့အတူတူပဲဆိုလို့ရှိရင်မြတ်စွာဘုရားချီးမွမ်းသလားမချီးမွမ်းဘူးပြီးခဲ့တဲ့နှစ်ကတသိန်းပဲလူရန်နိုင်တယ်ခုဒီနှစ်လည်းပဲတသိန်းပဲလူရန်နိုင်တယ်ဆိုရင်မြတ်စွာဘုရားချီးမွမ်းမလားမချီးမွမ်းဘူးပြီးခဲ့တဲ့နှစ်ကရိတ်တာဝင်ပြီးတော့တရားအထုတ်တာ10ရက်ဝင်နိုင်တယ်ဒီနှစ်လည်းပဲ10ရက်ဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားချီးမွမ်းမလားမချီးမွမ်းဘူးအဲ့ဒါမျိုးဆိုရင်တန့်နေတယ်လို့ခေါ်ရတယ်စာလို့ပြောမဆိုရင်တော့ထိတိဘာဂိယဒီလိုခေါ်တာပေါ့နော်အဲ့လိုတန့်ပြီးတော့နေတယ်ဆိုရင်တော့မှငါဘုရားမချီးမွမ်းဘူးတဲ့ရော့သွားတာဆိုလို့ရှိရင်တော့ဘယ်မှာချီးမွမ်းပါမလဲရော့သွားတာဆိုကြတော့တရားဓမ္မများစာလို့ပြောမဆိုရင်တော့ဟာနာဘာဂိယပြီးခဲ့တဲ့နှစ်တုန်းကတသိန်းလူရန်နိုင်တယ်ဒီနှစ်တသိန်းတော့မလူရန်နိုင်တော့ဘူး8000 9000လောက်ပဲလူရန်နိုင်တယ်ဆိုရင်ဒါရော့ပြီးတော့မသွားဘူးလားသွားတယ်နော်အဲ့လိုပုံကောင်မျိုးဆိုရင်ပူဆိုးတာပေါ့ငိုဖို့တောင်ကောင်းတော့တာနော်အဲ့တော့တိုးကိုတိုးနေရမယ်တိုးတက်ပြီးတော့လာတာမျိုးကြတော့တရားဓမ္မများဝိသေသဘာဂိယပြောကြည့်ပါပါတယ်တော့အေးရော့ပြီးတော့သွားတာကိုဟာနာဘာဂိယတန့်ပြီးတော့နေတာကိုထိတိဘာဂိယတိုးပြီးတော့လာတာကိုဝိသေသဘာဂိယမြတ်စွာဘုရားကတန့်ပြီးတော့နေတဲ့ထိတိဘာဂိယကိုတောင်းမှမချီးမွမ်းဘူးရော့ပြီးတော့သွားတာဆိုရင်ဘယ်ချီးမွမ်းမှမလဲတဲ့တိုးနေတာကိုသာချီးမွမ်းတယ်ဆိုပြီးတော့ဒီလိုမိန့်ကြားတယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများယခုတစ်နှစ်တာကုန်သွားပြီဆိုရင်ယခုနကပြောခဲ့တဲ့တရား၅မျိုးကိုချိန်ထိုးပြီးတော့ကြည်ပြီးဆိုရင်လာမဲ့1380ခုနှစ်မှာဆိုရင်
တရားတရားလည်းပဲပြီးခဲ့တဲ့နှစ်တုန်းကတည်းပို့ပြီးတော့တိုးစေရမယ်ကိုချင်းသီလတရားလည်းပဲပြီးခဲ့တဲ့နှစ်ကတည်းပို့ပြီးတော့တိုးစေရမယ်ဥပုပ်တွေပါလေပို့ပြီးတော့ရက်ရှည်စောင့်နိုင်ရမယ်နော်အကြအမြင်တုဒ္ဒတရားတွေလည်းပဲပို့ပြီးတော့တိုးလာစေရမယ်စွန်ကျဲလူရန်မှုဆိုလို့ရှိရင်လည်းပဲပြီးခဲ့တဲ့နှစ်က3သိန်းလူရန်နိုင်ဆိုရင်လာမယ့်နှစ်မှာ2သိန်းအထိလူရန်နိုင်အောင်ငါကြိုးစားမယ်ဆိုဒီလိုကြိုးစားရမယ်အသိဉာဏ်ပညာတရားဆိုလို့ရှိရင်လည်းပဲလောကီအပညာပဲဖြစ်ဖြစ်ဝိပဿနာပညာရေးရာပဲဖြစ်ဖြစ်ပို့ပြီးတော့တိုးစေရမယ်ပြီးခဲ့တဲ့နှစ်တုန်းကဆိုရင်10ရက်တရားစခန်းပဲဝင်နိုင်တယ်ဒီနှစ်ဆိုရင်15ရက်ဝင်နိုင်အောင်ဝင်မယ်ဆိုပြီးတော့ဒီလိုကြိုးစားရမယ်အဲ့ဒါမျိုးမှဝိသေသဘာဂိယတဲ့အဲ့ဒါမျိုးကိုမှမြတ်စွာဘုရားချီးမွမ်းတာဖြစ်တယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများတရက်ကုံသွားပြီဆိုရင်တလကုံသွားပြီဆိုရင်တစ်နှစ်ကုံသွားပြီဆိုလို့ရင်မိမိတို့ရဲ့ဘဝမှာယခုတရား5မျိုးကြီးပွားတိုးတက်သလားဆုပ်ယုပ်သွားသလားဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ကြည့်ရမယ်စဉ်းစားဆင်ခြင်ကြည့်ပြီးတော့တရက်တရက်တလတလတစ်နှစ်တစ်နှစ်ဒီတရား5မျိုးတိုးဝါအောင်ရှုံးမြတ်စရင်အမြဲတမ်းရှင်းပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းဒါကတော့ဦးဇင်းတို့တရားဓမ္မများမြန်မာနှစ်တည်းဦးအကျိုးတရားပွဲဆိုတော့နော်နှစ်တည်းဦးနဲ့ကန့်ညီအောင်ပြောရတာပေါ့ကျုံလို့မို့ဦးဇင်းတို့တရားဓမ္မများကြားချပြီးတော့ကြားညပ်ပြီးတော့ပြောကျင်ပါသေးတယ်ယနေ့ကျင်းပတဲ့တရားပွဲကမြန်မာနှစ်တည်းဦးအကျိုးတရားပြောကြည့်ပါလေတော့မြန်မာပြက်ကလေးလေးကိုတန်ဖိုးထားဖို့ပြောကျင်တယ်နော်ဦးဇင်းတို့မြန်မာလူမျိုးတွေကမြန်မာရက်စွဲမေ့ပြီးတော့နေကြလမ်းပေါ်မှာသွားကြတဲ့ပုံကိုယ်ကြီးဒီနေ့ဘာနေတော့ဆိုပြီးတော့မေးမယ်ဆိုရင်အင်္ဂလိပ်ရက်စွဲပြောရင်ပြောကြမယ်ဗမာရက်စွဲကြတော့မေ့မနေကြဘူးလားမေ့နေကြတယ်နော်အဲ့တော့ဗမာရက်စွဲကိုမေ့ပြီးတော့မနေကြဘူးဦးဇင်းတို့ပြောကျင်တယ်ယခုတရားပွဲကျင်းပတာကတော့မြန်မာနှစ်တည်းဦးအကျိုးဆိုတော့နော်မြန်မာနှစ်တည်းကိုတန်ဖိုးထားပြီးတော့ကျင်းပတာဆိုတော့ဦးဇင်းတို့ဝမ်းသာတယ်ဝမ်းမြောက်တယ်ဆိုတဲ့အကြောင်းပြောကြားခြင်းဦးဇင်းတို့မြန်မာနိုင်ငံမှာမြန်မာပြက်ကလေးဆိုတာရှိသေးတယ်ထေရဝါဒနိုင်ငံတွေဖြစ်ပြီးတော့နေတဲ့သီရိလင်္ကာနိုင်ငံတို့ထိုင်းနိုင်ငံတို့ဒီပြင်နိုင်ငံတို့မှာဆိုရင်ကိုယ်ပိုင်ပြက်ကလေးကမရှိသလောက်ဖြစ်ပြီးတော့သွားတယ်ဝမ်းနဲ့စရာကောင်းတယ်ပေါ့နော်မှန်ပါဗျာဘုမှာဆိုကြပါစို့တရားဓမ္မများသီရိလင်္ကာနိုင်ငံဆိုလို့ရှိရင်သူကကိုလိုနီလက်နယ်ချက်အောင်ရောက်တာနှစ်ပေါင်း300လောက်ကြာတယ်ဦးဇင်းတို့ဗမာနိုင်ငံကအင်္ဂလိပ်လက်အောက်တို့ဂျပန်လက်အောက်တို့ကြာရောက်တာကနော်ဒီအောက်ပိုင်းဆိုလို့ရှိရင်အလွန်ဆုံး200လောက်ပဲရှိတယ်အထက်မြန်မာနိုင်ငံဆိုရင်နှစ်ပေါင်း60လောက်ပဲရှိတယ်ဆိုတော့ကိုယ်ပိုင်ပြက်ကလေးရှိသေးတယ်ဒါတော်သေးတာပေါ့တစ်နှစ်ကိုတွက်ကြတဲ့အခါမှာနေကိုဗရဏာထားပြီးတော့တွက်တဲ့နေရှိတယ်လကိုဗရဏာထားပြီးတော့တွက်တဲ့နေရှိတယ်စာလို့ပြောတော့စန္ဒမာတနဲ့တူရိယမာတပေါ့နော်နေကိုဗရဏာထားပြီးတော့တစ်နှစ်ကိုတွက်တာရှိတယ်လကိုဗရဏာထားပြီးတော့တစ်နှစ်တွက်တာရှိတယ်ဦးဇင်းတို့ဗမာနိုင်ငံတို့အိန္ဒိယနိုင်ငံတို့ဗမာနိုင်ငံယဉ်ကျေးမှုဆိုတာကလည်းလတွေတွက်တာကအိန္ဒိယကနေလာတာဆိုတော့ကောင်းငင်မော်ကလကိုအဓိကထားပြီးတော့တွက်တာနော်ကောင်းငင်မော်ကလပြည့်ပြီဒါကိုကြည့်ပြီးတော့1လပြည့်ပြီ2လပြည့်ပြီဒါမျိုးမပြောရဘူးလားပြောရတယ်ဒါတော့မှဦးဇင်းတို့တရားဓမ္မများအိန္ဒိယကလနဲ့ဗမာလနဲ့မတူဘူးနော်မတူဘူးပြောရအောင်မယ်ဆိုလို့ရှိရင်အိန္ဒိယက1လကိုတွက်တာကောင်းငင်မော်ကလာကြီးပြည့်သွားပြီဆိုရင်အဲ့ဒါ1လပြည့်တာပဲနော်ဘုမှာဆိုကြပါစို့တကူလာပြီဆိုလို့ရှိရင်သူ့ဘယ်ကနေစတော့ဆိုရင်တကူလာဆိုတာကိုဦးဇင်းတို့ဗမာဝါဒအနေနဲ့ပြောမှဆိုရင်တပေါင်းလာပြီးကြောတရက်နေ့ကနေစပြီးတော့တကူလာပြီအထိဒါသူတို့က1လစ
စာလို့ပြောမယ်ဆိုလို့ရှိရင်စိတ်တမာတာလို့ဒီလိုခေါ်ရမှာတကူလာပြီးရောတရက်နေ့ကနေစပြီးတော့ကစုံလာပြီးနေ့အထိဒါဒုတိယတလကိုတတ်မှတ်တာကကောင်းကင်ဘောကလာကြီးပြည့်ပြီးတော့သွားပြီဆိုရင်သူကတလပြည့်ပြီဒီလိုတတ်မှတ်တာ15ရက်กว่าတယ်ပေါ့အချင်းကျိုးအပြင်ပြောမယ်ဆိုရင်နော်မှန်ပါဗျာဘုရားတို့ဗမာကတော့ကောင်းကင်ဘောကလာကြီးပြည့်ပြီဆိုရင်တလရဲ့တဝက်တဲ့တယ်ပဲရှိသေးတယ်နော်ကဲရှိသေးတော့ပြောချင်တာကတော့ဘာပြောချင်တာတော့ဆိုလို့ရှိရင်ဦးဇင်းတို့ဗုဒ္ဓဘာသာဆိုတာလာပြီးလာွယ်ကအရေးမကြီးဘူးလားကြီးပါတယ်ဗျာကြီးတယ်နော်လာပြီးလာွယ်အရေးကြီးတယ်ယခုနကသီရိလင်္ကာနိုင်ငံတို့ဘာနိုင်ငံတို့ကြတော့အင်္ဂလိပ်ရက်ဆွဲပဲတုံးလိုက်တဲ့ခါကျတော့သူတို့မှလာပြီးလာွယ်တွေရက်တွေပြဿနာတွေဖြစ်ကုန်ကြတယ်ပေါ့ဥမာဆိုကြပါစို့တရားရမများဦးဇင်းတို့ဗုဒ္ဓဘာသာတွေမှာလာပြီးလာွယ်ကဘာတွေအရေးကြီးတော့ကစုံလာပြီးနေ့ဆိုရင်ဒါဗုဒ္ဓနေ့မြတ်စွာဘုရားပွားမြင်တော်မူတဲ့နေ့ဗျာဒိတ်တော်ခံဖွားပွင့်ဆံဟလားဗျာဒိတ်ခံတဲ့နေ့ဖွားတော်မူတဲ့နေ့ဖရာဖြစ်တော်မူတဲ့နေ့ပြိဋိဘံဆံတော်မူတဲ့နေ့ဟောကစုံလာပြီးနေ့ကအရေးမကြီးဘူးလားဟောနေုံလာပြီးနေ့ဆိုရင်မဟာသမယတုတ်တန်ဟောကြားတော်မူတဲ့နေ့ဝါစုလာပြီးနေ့ဆိုရင်တန်တီတောထွက်ဓမ္မဆက်တစ်ချက်ပြတိဟာဖရာအလောင်းပဋိသန္ဓေယူတော်မူတဲ့နေ့တောထွက်တော်မူတဲ့နေ့ဓမ္မစကြာတရားဥဟောတော်မူတဲ့နေ့တကူပြတိယပြတော်မူတဲ့နေ့ဟောအရေးမကြီးဘူးလားတန်ဃာတော်ရှင်သူမြတ်တွေဝါဆိုကြပြီဆိုလို့ရှိရင်ဝါဆိုလာပြီးရောတရက်နေ့မှာဝါဆိုရတယ်တရင်ကျိုးလာပြီးနေ့မှာဝါကြွရတယ်ကထိန်ရာသီတွေဆိုရင်တတ်မှတ်မယ်ဆိုလို့ရှိရင်တရင်ကျိုးလာပြီးနေ့ဟာနေပြီးစပြီးတော့ဘာတော့တစောင်းမုံလာပြီးနေ့အထိဆိုရင်ဒီလိုလာပြီးလာွယ်ကဦးဇင်းတို့တရားဓမ္မများဗုဒ္ဓဘာသာယဉ်ကျေးမှုမှာအရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်မို့အရေးကြီးတော့မြန်မာရက်ဆွဲကိုမေ့ထားလို့ရမလားမရဘူးနော်မရဘူးရှင်းတော့ကဆိုလို့ရှိရင်ဦးဇင်းတို့တောရွာတွေမှာမြို့တွေမှာတော့မသိဘူးပေါ့တောရွာတွေမှာဆိုရင်ကျောင်းပိတ်ရက်ဆိုလို့ရှိရင်ဒါဥပုပ်နေ့မှာပိတ်တယ်ခုကြတဲ့ခါတော့စနေတနင်္ဂနွေတွေပိတ်သွားလိုက်တော့ဥပုပ်နေ့တွေဆိုတာမသိကြတော့ဘူးဥပုပ်နေ့ဆိုတာတလားမှာဆိုရင်4ရက်ရှိတယ်ဥပုပ်ဆောင်ဖို့ခုကြတဲ့ခါကျတော့စနေတနင်္ဂနွေနဲ့အလုတ်ပိတ်လိုက်တဲ့ခါကျတော့ဥပုပ်ဆောင်ဖို့ရက်တွေရှိသေးလားမရှိတော့ဘူးပျောက်ကွယ်ပြီးတော့သွားကြတယ်နော်အဲ့ဒါတွေကဦးဇင်းတို့တရားဓမ္မများမြန်မာနိုင်ငံမှာဆိုလို့ရှိရင်တဖြည်းဖြည်းကူးလာမဲ့သဘောမျိုးဖြစ်ပြီးတော့နေတယ်ဒါကြောင့်မို့မြန်မာရက်ဆွဲကိုထိမ့်သိမ့်ကြပါဆိုပြီးတော့အဓိကထားပြီးတော့ပြောချင်တာနော်မြန်မာရက်ဆွဲကိုမထိမ့်သိမ့်မှုဆိုလို့ရှိရင်ဘာတွေဖြစ်သွားမလဲလာပြီးလာွယ်ရက်တွေပျောက်သွားမယ်ဝါဆိုရမယ့်နေ့ကဘယ်နေ့တော့နော်ဝါကြွရမယ့်နေ့ကဘယ်နေ့တော့ဗုဒ္ဓနေ့ကဘယ်နေ့တော့ဒါတွေပျောက်ကွယ်ပြီးတော့သွားမယ်ခန္ဓာလိုသီရိလင်္ကာနိုင်ငံတို့ထိုင်းနိုင်ငံတို့ကြတဲ့ခါကျတော့အစိုးရကနေပြီးတော့သူတို့ရက်တွေပျောက်သွားတဲ့ခါကျတော့အဲ့ဒီရက်တွေကိုနော်တကူးရကတတ်မှတ်ပြီးတော့ပေးရတဲ့အနေအထားမျိုးရောက်သွားတယ်ဦးဇင်းတို့ပြက်ကလေးထဲမှာဆိုရင်မြန်မာရက်နေတော့ဖြစ်ပြီးတော့ဖြည့်ကံလေးဖြစ်ပြီးတော့အနေတယ်ပြီးသင်ခဲ့ရတာမြန်မာလို့ရှိရင်တော့ဘယ်လိုဖြစ်ဖို့ကောင်းလဲနော်တကူလာကနေစပြီးတဲ့ခါတော့တပေါင်းကနော်နောက်တစ်နှစ်တကြံမှာစိုးဖို့ကောင်းတယ်နော်အဲ့ဒီလိုပုံစံမျိုးနဲ့ဆရာတော်ကြီးတွေပြက်ကလေးထုတ်တာလည်းပဲတွေ့ဘူးတယ်နော်ရှေးတုန်းကတီတကူဆရာတော်ကြီးထုတ်တာတွေ့ဘူးတယ်နော်ယခုဆိုရင်လောလောဆယ်အင်းစိန်ရွာမှာဆရာတော်ကြီးထုတ်တာတွေ့ရတယ်ပေါ့နော်ဒါကြောင့်မို့ပြောချင်တာကတော့ဦးဇင်းတို့တရားဓမ္မများမြန်မာရွယ်ဆွဲထိမ့်သိမ့်ပြီးတော့ပေးကြပါမြန်မာရွယ်ဆွဲမထိမ့်သိမ့်မှုဆိုလို့ရှိရင်ဒီပြည်နိုင်ငံတွေလို့ပင်ကိုပြက်ကလေးနေပျောက်ပြီးတော့သွားမယ်ပျောက်သွားမယ်ဆိုလို့ရှိရင်ဘာအကျိုးဆက်တွေဖြစ်သွားမလဲဆိုရင်ဦးဇင်းတို့ယဟန်တော်တွေလာပြီးနေတိုင်းလာခွေနေတိုင်းဥပုပ်ပြုရတယ်ဆိုတာရှိတယ်ဘာပြုရတာလဲတော့အေးအင်္ဂလိပ်လာတဲ့မှာဆိုရင်လာပြီးလာခွေဆိုတာရှိလားမရှိဘူးအဲ့လိုဆိုလို့ရှိရင်အဲ့ဒီလိုလာပြီးလာခွေဥပုပ်ပြုရတယ်ဝတ်တွေပြက်ပြီးတော့သွားမယ်သာသနာရေးဘာသာရေးအခမ်းအနားတွေကျင်းပဖို့ဆိုပြီးတော့ရက်တွေဟာ
အခက်အခဲတွေဖြစ်သွားနိုင်တယ်ဒါကြောင့်မို့ဒါမြန်မာရဲဆွဲကိုထိမ့်သိမ်းကြဖို့ပြောကြားခြင်းနဲ့ယခုဒီသာသနာအကျိုးတော်ဆောင်ဖွဲ့မဟာမြတ်မုနီဖရာသာသနာအကျိုးတော်ဆောင်ဖွဲ့ကမြန်မာနှစ်တည်းဥအကျိုးအဖြစ်ဖြင့်ဓမ္မသဘင်မွဲစင်ကျင်းပတဲ့အတွက်ဦးဇင်းတို့ဝမ်းမြောက်ဝမ်းသာတာရုခေါ်ပါတယ်ဆိုတဲ့အကြောင်းပြောကြားရင်ဒီနေ့ညဓမ္မသဘင်ရနာကြရအောင်နော်ဓမ္မောတရံပိဋဝါဣဇဝိတံတပ္ပံတမောဟတံအာဇရာမရံတိတိဘာဝနိဗ္ဗာနံယံတုတာတောဧဇာ1380ပြည့်နှစ်ထုံးတိကျုံလာတပေါင်းလာပြီးကျော်12ရက်နေ့ညချမ်းမင်္ဂလာအခါကာလသမယ၌ဓမ္မောတရံလောဘဒေါသမောဟစိတ်တော့ကင်းပြောက်ကြည်အေရှုံးမြတ်စရင်အမြဲရှင်လို့ဆိုတဲ့တရားရည်စေးကိုဗိဒဝဝန္တာခြင်းများတောက်ကြရာနာကြရာကုန်သောကြောင့်ဝိတံတဗံပူဇာခြင်းနောက်ကိလေသာအစယတဥဒမြအရိတံမူဝတံမူဝတုပိဉ္စဝတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လင်းပြောက်ပေမရအောင်ပဲပြောင်းပါစေတည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းတအလောတိတိဘာဝံကိလေသာဟုအပုခတိအေခြင်းရာစေဖြစ်ပေထအလောနိဗ္ဗာနံနိဗ္ဗာန်လောကောအေမြို့တော်တို့သာတော်တရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်ပရိသတ်အများတို့သည်ယန္တုပါရမီစင်စဉ်မြင့်ထက်မြင့်၍မလင်းပုံသေးဆိုင်ရောက်တော်မူနိုင်ကြပါစေကုန်တည်းကျေးဇူးတော်ရှင်ဆရာတော်ကြီးရှင်မြတ်တရားဘုရားရဲ့အကူအညီတောင်းခံလို့ပြုတော်မူပါဗျာယနေ့